င်္ဂလာပါခင်ဗျာဒီနေ့မှာတော့ဆ ्याम မမမိုးအင်ရရဲ့မြန်မာပြည်မှာနေကြသည်ဆိုတဲ့စာအုပ်ထဲကမတ္တာရဲ့အကြောင်းကိုဖတ်ပြပေးမှာဖြစ်ပါတယ်ခင်ဗျာခေါင်းစဉ်ကမတ္တာမကြီးစင်ရွာမှာနေသည်တဲ့မတ္တာထတော့လေဒီလောက်တောင်အေးရသလားမင်းကလေးဖြစ်ပြီးတော့ဟင်းမင်းကလေးတော့မအေးရဘူးလို့အမဘာသူပြောတယ်လဲပြောလိုက်ရင်စင်ကြီးစင်လက်ကြီးပဲဟိုမဲတင်းတင်းမာတို့တောင်တော့ကုန်ပြီတကယ်လဲပွဲတော်ရဲ့ကလေးနီးလာမဲဟာကိုရောင်းရတဲ့ခိုင်စူးစားရောက်မှာပေါ့အင်းမခဏလေးပါမတ္တာသည်မျက်လုံးကိုလက်ဖမိုးနှင့်ဇုံပွ၍ထဖို့စူးစားတော်လဲမအောင်မြင်သေးသဖြင့်အသားလေးပြန်လှဲလိုက်သည်မိုးလင်းနာကလည်းမြန်လိုက်တာဟုစိတ်ထဲကအောင်းမိမိအိတ်လို့ကိုဝါနိုင်သည်မရှိစောစောထားရမည်ဆိုကမှပိုးအိတ်ချင်သည်ညကလည်းအမေကိုပဲကူ၍ပေးနေရသဖြင့်စောစောမအိတ်ရအမေသည်ပဲပြုတ်တောင်းကိုအသင့်ပြင်ပြီးသူ့ကိုစိတ်မချသဖြင့်ဝန်းကြည့်ပြန်လေသည်မတ္တာက၅ဆက်ဆောင်ကိုခေါင်းမီးချုံကပြန်နှက်နေသည်ကိုမြင်သွားသဖြင့်တင်မားကိုလက်ဝါးဖြင့်နှစ်ချက်သုံးချက်ခန့်ခက်ဆက်ဆက်လေးတီးလိုက်လေသည်မတ္တာမနေတာတော့ထပါတော့မယ်ဆိုတော့အမကလည်းဘာထပါတော့မယ်လဲမိဖို့ပေါ်မယ်ရင်းနေဦးကြိုထားတယ်ညီဖေတို့ရင်ထမင်းချက်နဲ့ချကြွေးလိုက်ပဲပြုတ်လဲချမ်းထားခဲ့တယ်ကဲမြန်မြန်ထလို့ကြီးညှိနှိုးနေရတာနဲ့ငါတောင်နောက်ကျနေပြီအမေသည်ပြောပြောဆိုဆိုမတ္တာကိုခြေထောက်ဖြင့်တစ်ချက်ကန်ကအိမ်ရှိသူထွက်သွားလေသည်မတ္တာလည်းမနေတာတော့အိယာထဲမှလူလဲထားလိုက်ရသည်နောက်ပြီးရေကပြင်ထွက်ခါစင်ဦးထဲမှရေကိုအုံမုတ်ခွက်ဖြင့်ခြေခနဲနေအောင်ခတ်လိုက်ခြင်းဝဲလမ်းထိပ်စီမှအမေဤဒီဘက်ကပဲပြောဟုသောအတန်ကိုကြားလိုက်ရသည်မျက်နာတင့်နေရင်မှအမေဤပဲပြုတ်အော်တန်သည်မနစ်ကလောက်ပင်ကျဲလောင်တက်ကြွခြင်းမရှိတော့သည်ကိုသတိထားမိလေသည်အမေသည်စိတ်အလွန်ထက်သူဖြစ်၏ဖြက်လဲဖြက်လက်သည်အလုတ်လဲလုံနိုင်၏သူလုံနိုင်သလိုကိုကြံလူများကိုလည်းလုံစေခြင်းသည်သို့သောမတ္တာတို့သိရသလောက်အမေသည်အဖေကိုတော့အလွန်ညှားလေသည်အဖေသည်အမေနှင့်အိမ်တောင်ကြပြီးကမှပင်ပင်ပန်းပန်းလှုပ်ရှားရသည်ဟုအမေကယုံကြည်သည်အမေတို့အတိုင်ဝန်းမှာတော့အဖေသည်တထေးသားဖြစ်၏အမေသည်တင်းတိတ်ရှိအဖေဦးလေးပိုင်ဂျုံဆက်တွင်အလုပ်လုပ်ဖူးသည်တထေးတူဖြစ်သောအဖေနှင့်ဂျုံဆက်အလုပ်သမားကလေးအမေကိုအဖေဘက်မှအမျိုးတွေကသဘောမတူသည်မှအထူးပြောဝေရာမရှိသို့သောအဖေကအမေကိုတစ္ဆာရှိရှိနှင့်အတီတကြားယူခဲ့သည်ဒါတခုတည်းနှင့်ပင်အမေသည်အဖေအပေါ်အမှတ်များစွာပေးပြီးဖြစ်နေလေသည်မတ္တာသည်မျက်နှာသစ်ပြီးပစိုးဟောင်းတထည်နှင့်မျက်နှာတုပ်ကမိဖို့ကြောင့်သို့ဝင်ခဲ့၏အမေတဲထားသောရင်တွေဦးသည်ပွက်ပွက်စုကအဖုံးကတခွက်ခွက်မြည်နေလေသည်မတ္တာကထင်းစများကိုဆွဲနှုတ်လိုက်သည်ထိုအချိန်မှာမောင်ငယ်အောင်ထူးနိုးရီလာသည်ငါဖို့လေထမင်းတစ်စုံလောက်ထည့်ပေးစမ်းပါဟာအောင်သူကမျက်နာမသိခင်ကြိုတင်မှားထားခဲ့ကရေကပြင်သို့ထွက်သွား၏အမေထမင်းကနည်းနည်းလေးရှိတော့တာအဖေ့ဖို့ချမ်းရအောင်မေမတ္တာကထမင်းအိုးကိုဖွင့်ကြည့်ရင်းပြော၏ထမင်းကလည်းကင်လိုက်တည်နှင်းပင်အေးဆက်မှကြောနေသည်အမေချမ်းထားသောပဲပြုတ်ပကံကမူအငွေ့မပြဲသည်ပဲတွေတစ်ခုနှင့်တစ်ခုထပ်ပြီးဤနေသည်မတ္တာသည်ထမင်းချမ်းကဲကိုဇလုံးတွင်ထည့်ကအပေါ်ကပဲပြုတ်တွေကိုဖြူချလိုက်သည်ပြီးတော့စီဆန်းကစားပါဖြူပြီးမှခက်ဖော့ဖော့နေလိုက်လေသည်ရေနွေးရောထမင်းမှာအစင်းသင့်ဖြစ်သောအခါအဖေနိုးလာသည်မတ္တာသည်အနားမှာလာစောင့်နေသောအောင်သူကိုမျက်စောင်းထိုးကြည့်ရင်းထမင်းတပကံခွဲပေးလိုက်၏အဖေကိုပကံအသစ်နှင့်ထည့်ပေးပြီးသူကဇလုံးထဲကအကျွင်းကြံကိုသာစားလိုက်သည်အဖေစပွဲနှိမ်လေးမှဝင်းထိုင်လိုက်မိသည့်အချိန်တွင်မတ္တာတို့မောင်နှမထမင်းချမ်းစားခြင်းကိစ္စပြီးလေပြီ။ဟဲ့စားလို့ကုန်ပြီလား။မြန်ရန်ကော။မတ္တာကဘာမှမပြော။သို့တော့အောင်သူကမနေပေ။မြန်စုနည်းနည်းလေးဟာကို။မတ္တာမျက်လုံးပြူပြသည်ကိုအောင်သူကယူမဆိုင်။ဟေးငါထဲမှာများသားပဲ။ရော့ယူကြည့်အောင်။အဖေကသူ့ပကံနှင်းမှခွဲထည့်ပေးသည်ကိုအောင်သူကထက်စား၏။သို့တိုင်ပါဇက်ကပြောလိုက်သေးသည်။အမကလည်းပဲပြုတ်ရောင်းနေပြီလို့ပဲပဲပြုတ်ကနဲလိုက်တာမြင်တော့မမြင်အောင်အောင်သူရဲ့စားရင်လည်းအေးအေးဆေးဆေးစားစကားမများနဲ့အစာပြေစားတာပဲပြုတ်နေကြည့်ပြီးလာမှာမဟုတ်ပဲ
白表扬笔，心里为伢大户十表米皮多嘞，不表别多呗。没咋的，都阿没留边，表子也心里不肯呢，阿们拿爸们拿表子都便宜。多多，哎妈咯，阿皮呢忙些都过，阿真难从地看的。谁妈咯，没咋的，不都过妈讲我们看着呗。刚木罗皮阿姨讲老婆妈，没咋过先问都没事。别的都我这特别查到他们不干我跟我们三位昂图表的路白表格里把那个票币系列提用三查到他们家那白表格阿皮哈哈白白没啥的马家位哎妈手中穿大牙到阿米嘎姆出片牙骨没地位阿皮哥切到阿米的出将骨地牙里面谁高米不好阿皮的都来讲不干过昂图表两杯来个不输一年来比一路大步变的阿皮的阿查虽没有的要一百倍不准一路路的中山马龙阿路无时无上好多都没开那路尼亚的阿米嘎都的把子奥家老家看阿马路时间到了阿皮嘎是问了一但你你妈路基米嘎谁皮嘎中山古边口雷米湖阿皮嘎妙龄给这库没打十九年一月要的一提米都嘎马边马口罗呗我跟你老家见家没，你没有表来。阿皮姨妈出大的，昂图的，他们来见我三年嘛，来三得来。你们来拜过神的也啦，这个嘞啥来的，破文的啦没呀嘞。第六妈妈啥样嘞？你来家了啥的哈？你不生气的，别再骂我。阿妹别洗了喽，明天阿妹阿妈到路边来阿爸哥，我陪阿妹阿妹三里八里回家拿点木呀的。这家老爸哈，阿皮呀，弟弟卡不相信，我比马路表他爸的，阿弟家罗变变马步。这开古没事的阿黑，他偏来比哟哈。昂图的，没见没那边张大步变来的，没打车都那挨到昂图的，我人都要你微微。没打的，里人没奥米张马出开牙医，阿皮家有阿米家吧，他们每个来个张他人是要吃点钱没事啦。把我们家门口里头的苗苗个，叫马出卡，谁要你家的猪肉，没得谁要伢的马嘞，出生没撇到位，没得过来伢嘞，叫马出伢钱多，米都妈妈看啥个伢呗，俺出过肉，皮个没表意，别伢在俺店挂，别伢在马路俺们家嘛，头朝俺出的别伢在伢嘞，没其实嘛，这单叫没是因为，是看到叫多的伢的。昂图的不是你们那边工地撇些阿皮嘎们以为昂图的哎妈阿坤阿爷阿爷从边撇到伊那咋的啥到比的苗肉个顶些来的比如满血转台个阿拉边的阿拉边的说到嘞等那卡贝家领钱苗大你们那边等那卡个背你要领到嘞阿娘你阿妈阿大的莫一边拉人那边你要奥马等你跟多拉留下你的铺你那么阿西边你的地马来阿三毛多多多卡拉你的西路来亚边上来的等那卡古你要得不得你边你的可阿三中抽查到晚上一年来旁过我的是你文来年对亚米爸爸对车查到当我一边都偷来比一些事这车得到的卡古背来的都可以没留呗爸爸长得到奶奶比谁天妈也有人来妈爸都出开刚母老爸多米明天他将我上帝这卡的人谁没听了人笑多的到来人你没笑钱都来妈妈人你在妈爸明天那是一片多可以带着一片八多的皮亚布里面来比没得谁天家也有米变的刚母老皮亚为你为哪里比第六千秒嘛，不越这样讲的地嘛，慢慢便宜。没打入门格里的代地，第六卡机也几个的阿查尼家呀的。嘿，没打，姑妈多嘛啦，拉来给你。没打别转，你来的是拉塞的，你要学个咩呀？没打个，你拿个这牌都来来的。你阿来，阿咩那咩，第一这边咩阿拉家尼阿呗，第二是的哪里考了？多巴比古巴大哥为工厂小多巴没你也拿死的脑白肉马丁妈妈比如你要学的
လူကသာမြင်လဲမောင်းပေမဲ့စကားကအလွန်ကျွေသည်ရုပ်ကတော့စိစိကြည့်ကျင်လောက်စရာမရှိအသားကမဲရသည့်အထဲသွားကခေါ်သေးသည်မတ္တာဤတငယ်ချင်းမိန်းကလေးများကညရွှေကိုဆိုလျင်ယူတူတူမှုညာပြီးခိုင်းကျင်ကြသည်သူမြင်လဲနှင့်ကြုံလျင်ပိုက်ဆံမပေးဘဲတက်စီကြသည်ညရွှေကလည်းပြုံးဖြည်းဖြည်းနှင့်တင်းခေါ်သွားတတ်သည်သာမတ္တာတယောက်ကတော့ညရွှေကိုကြည့်မရမင်းကလေးအားလုံးနဲ့တွင်မတ္တာကိုမျက်ရွှေကမျက်နှာသာအပြေးဆုံးဖြစ်သည်ကိုအားလုံးကလည်းသိကြ၏ထို့အတွက်မတ္တာကိုဝိုင်းဝန်းစားကြလျင်မတ္တာကအသေးခိုက်အောင်နာသည်ယခုလည်းမျက်ရွှေကမြင်းလဲကိုရက်ရွေစောင့်နေ၏နေဟာနှင့်သွားစမ်းမှမျက်ရွှေရဲ့ငါအဲ့ဒီဘက်ပဲသွားမှာမို့ပါဟဲ့နေမလဲတောင်ကြီးတစ်ဖက်နေဟာကိုသူ့ကြည့်ရသည်မှလည်းမတ္တာမလိုက်မချင်းထွက်သွားမိပုံမပေါ်မတ္တာသည်မြန်မြန်ရောက်လဲကောင်းတာပဲဟုတွေးကမြင်းလဲနောက်မှတက်ထလိုက်၏တောင်းကိုပေါင်ပေါ်တင်းထားလိုက်သည်တောင်းကိုဒီဘက်ပေးစမ်းမှာဟာရှေ့လဲတိုးထိုင်မှာနေကိုကြိုက်မစားပါဘူးမောင်းမာတာမောင်းဟဲစကားရှိမနေနဲ့နင်းကလေငါ့ကိုများဆိုရင်အကောင့်ကိုမပြောငါကနောက်ပိုင်းလေးနေမှာဆိုလို့ပြောတာပါမတ္တာကရှေ့သူနည်းနည်းတိုးထိုင်လိုက်၏ညရွှေဤငေါက်တန်နှင့်အတူမြင်းလဲကစတင်ထွက်ခွာသွားသည်ညရွှေဤမျက်နှာလဲအထူးရွှင်လန်းတက်ကြွပြေသွားသည်မြင်းလဲသည်ထက်တော့တော့ကလေးပြေးနေ၏ကာကြီးများကတဝောဝောနှင့်အရှိမသက်ဖဲမောင်းလာတတ်သဖြင့်မကြာခဏလမ်းဘေးသူချပေးရသည်ကာကြီးတွေကဘရော့မှမညာဘူးဖဲတာမပေးရင်တိုက်သွားမှာပဲဒီလိုပဲအင်အားကြီးတဲ့လူများကိုယ့်ထက်နှိမ်ကြတဲ့လူကိုမညာချင်နေဟာလီစကကြီးစကကြီးကိုတော်တော်ပြောတယ်ဟာမှန်တာပြောတာပဲဥစ္စာထားပါတော့ထားပါတော့နေသည်ထွက်ပြူစားကြည့်ပြီတောက်ပသောနနခင်ဤနေအောင်ကြီးအောက်တွင်ဖျားစီဒီများ၏အရေးငွေသည်အေးချမ်းငြိမ်သက်စွာလွှမ်းခြုံထား၏ဖြူဖွေးလုံဝန်သောကောင်းမှုတော်စီဒီအထုထိပ်ပြသည်နေကြီးနုနုအောက်တွင်မိုးကောင်းကင်သို့တိုးဝင်လူနီနီရှိနေ၏ကောင်းမှုတော်ကံရည်ပြင်သည်နေရောင်နှင့်ဟခါတလက်လက်တောင်းနေ၏ငါကိုထိတ်မှာပဲချပေးခဲ့မထူးပါဘူးအထက်ရအောင်ပို့ပေးပါမယ်ကောင်းမှုတော်စီတီမဦးစီတို့ဥတီကမောင်းဝင်ခဲ့သည်ဖျားဘူးတူးတလီကိုတော့မမြင်ရသည်မြရွှေဤမြင်းလဲကိုမြင်သည်နှင့်တင်းတဲမာနှင့်ခေုံမြင့်တို့ကပြေးလာကြသည်အမေမတ္တာတို့ကကြီးပွားနေလိုက်တာနော်မြရွှေနင့်မျက်နှာကြီးကလေမှုရထားတယ်လို့ပဲပြုံးပြပြနဲ့ဟွန်းခေုံမြင့်ကလှမ်းနောက်လိုက်ရင်မြရွှေကပိုးသဘောကျသွားကသွားများငေါထွက်သွားအောင်ရီလိုက်လေသည်အယူကိုဘုံမြောက်မနေစမ်းပါနဲ့ဟဲ့စိတ်ကုံရတဲ့ကြားတယ်မတ္တာကသူ့ခုံမနဲ့နှစ်ဖက်ကိုအောက်သူကုတ်ခနဲကြအောင်ပစ်ချရင်ပြောလိုက်လေသည်ပြီးတော့မှလူကပေါ်ပါစွာခုံဆင်းလိုက်ဤနေကလည်းဟဲ့သူ့မြင်းလဲလေအလကားစီးသေးရဲ့နည်းနည်းပပတော့မြစ်တာထားအောင်ပါပေါ့အေးဗျာကြည့်ပြောကြပါဦးမြရွှေကမတ္တာဤတောင်းကိုလှမ်းချပေးရင်ပြောသည်ကောင်းမရယ်ဒါလောက်တော့မြစ်တာထားခြင်းညီတို့ဖတာညီတို့ထားကြဘသူမှမထားကြင်ကြလဲနေပါဟာငါပြန်တော့မယ်တင်းတိတ်ကိုဝင်ပြီးဂျုံဤတွေတင်အောင်ပါညရွှေသည်သူ့မြင်းကိုနောက်ပြန်လှည့်စေရန်တုံကနေဆွဲပြီးဟူပါဇက်မှမြီကပြန်မောင်းထွက်သွားသည်မတ္တာသည်သူ့ကိုတမင်လိုက်ပုံမှန်သိတော်လဲကျေးဇူးတင်စကားမဆိုလိုက်မီငယ်စဉ်ကတင်းတိတ်ရွာမှာညရွှေနှင့်ကြောင်းအတူတူနေခဲ့ဘူးတော်လဲစိတ်ထဲကတန်ရောစင်သိမ့်မရှိလားယခုမြရွှေကမျက်နှာယူပုံနှင်းဆိုတော့ပူဆိုသည်မတ္တာသည်တောင်းကိုကစောင်းတင်ကစီရီရင်ပြင်သို့ဝင်ခဲ့သည်ဖူးဖူးဖြူသောကောင်းမှုတော်စီရီသည်နေကြီးဝင်းလဲအောင်မှတင့်တယ်စွာရက်တီနေ၏ဒီနေ့ရုံးပေးရဆိုတော့ဖျားဖူးတွေများမှာပဲငါမှပပောက်တောင်နဲနေပြီညီတို့ကထောက်ဝေထားသေးလားဝေထားတာပေါ့ဈေးတောင်တက်သွားပြီ18ကျပ်တဲ့ခါတိုင်းဆိုရင်ပပောက်တရင်ကို15ကျပ်ပေးရသည်ယခုပွဲတော်ရဲ့နီးလာတော့ဈေးကတက်သွားလိမ့်ပြီ။သို့တော့ကိစ္စမရှိ။အယောင်ရပိုးသွက်တော့ကို့အတွက်ပိုးကျန်သည်။ပွဲတော်အမီအင်းကြီးစားအစ်စ်ဝယ်နိုင်ဖို့ကလည်းအရေးကြီးသေးသည်။ရင်းမြစ်တော်ပေါ်မှာဈေးဖြူသေးကင်းကလေးတွေကြွေးကြနေသည်။နေချိုသေးသဖြင့်ခြေထောက်မပူဘဲကောင်းကောင်းလျှောက်သွားနိုင်သည်။ကလေးအချို့ပြေးလွှားစော်ကစားနေကြသည်။သူတို့သုံးယောက်လျှောက်လာသည်ကိုမြင်တော့အဝင်းတို့ကောင်မလေးတစ်တိုက်ကတီတူတီတူစကားဆူနေကြသည်အဝင်းတို့တစ်တိုက်ကအသက်ငယ်ကြသေးသည်
เซนี่จะจอดาชิจาดีดีเมื่อดารู้อะไรดีอับยูอุสุตุรุกูตุรุโรอับยูพี่บีหูตั้มมาดีตั้มมาดีสวยงามจะเข้งอาลูเชียนเบียมอมาตีลว่าสกัดใจมาจูโรเชียนเบียมพี่เอ็นรียายาเฉาดีลลลาป้าป้าเวดีตัวโตอายุจงลาลีโนทมิงซงนองสวยกาวัววัวกวยอ่างเชียนพี่ผู้เวมลี สียาวยามารอกลีโตปาโตอับยูโตอูโตมาดูนัยอับยายสายลู่ยาวยามเย็บเป็นสีดีชาดิมารีกาตุรุอตัยกูเนเนโรแลนดีพยาผู้เรโกตุ้งเงาตัวหิลู่เย็บยาวยามาเตียลงลาลีมาจารุกาพยาสวยดีโอยาเงาอยาดีที่รอมาเลกูเชิงตาจาดีแต่ไรต้องเส้นสีโตสีริยมยามางาเกนเปตุสิงเกจัย งาอย่างที่อามารุเลยยาวนิจามีเช่นสวัสดีทุกเพียงการยืนยันดีเงินแต่ไหนงาเกลือดุยเล็กเกลือดุยเลยยิ่งแต่สวายีเรามางงชูนิจามีตุรุเลอสาโกมีอะไรนิจามีมาจารุกาเลอสาเวมีตุรุโกมีอะไรนิจามีเงินเลือดซีวันลาดีเนตุรุอาลูลลุชาชาพิจตัวจามีเป็นเดรุยสิกเนอดานุโกจารายาดี กำมือเราพยายามจะกู้จีนยูอุกัยปีเลียนอ่ะกันไปกู้เส้นลาจามาเมลเวเส้นลาพี่ยังเล่แล้วจะปูสังเป็นมีกลิ่นเงรีกาชินีดีมาจารุกาป้าป้าด้วยกูเป็นการยากลิ่นเรียบเช่นเทปีเอเดนสังนิจัดีตุรุอันเนี่ยเพียงเช่นเมียนอวบเดบียังเวมิชิพยายามมากันไปลายาเล่มาดาแดนซีปีเยสสังนิจัดีพยายามจะมาลูซีดนาคังคังเนี่ยยามยาเวจูมีตุรีลาบาซี กำมือเราสิริจิกาเกมาร์มูบาเมื่อเล่นตลอดอาชีพยามันมียาพยาผู้ดูเลี้ยงอายุแก่เส้นลาดีกูมียาดีตุรุจุรีแดนซีปีเจนิดีกูโจดีเอโดนาเลจ่าเฮมาดูตุรุอาลงทะเบียนเดออไลจ่ากามาพยาผู้รีเล่มเชียบีตบอปักตัวจ่ายาโรดีปะปอลีรีเวดวาจานอแกเนมาเลดุยงารีชีเดจุยยาวตะคาเรเวดวาบามาอุลียูดาวงลี ที่กาเลจิวาอามาเย่ยาอยู่วานอจะมารู้สิกาเลจิวาอามาเมื่อจารุกาอันนี้ไงเอ็นรียายายังต่อเลอเวนุกลีตไตการอตุรุเลเทกาเป็นแกมยาเรโกพยาบูรีเลเทยาอังอัดเดนทูเทปิจัดีเมยูเจนลูเลเมียเมยูเมเชนปีมากระไลตัวบีนาควยอังออรอดีที่กลีรุนเนนอมาเลยแต่ขาดียานอเลซีเปียเปียเนเป็นตุรุโกญาลายาดี ที่รู้เนี่ยเว้ก็เลยเทกาเป็นการดีจันจันนี่แหละดีจะคุกเลจีเอาเวงาเกจงพยาบุอามาจีบีกาอัดเองกับบีป้าป้าเป็นการมียาโก้เลเทียอังทูเทปีดีที่รู้เลยจะเพิดตากาสิบเจ็ดเจ็ดเนี่ยอยู่ตัวยาโรดีปีรอเอาเวนุเลไลตีกาเมื่อเช้าเนี่ยเลเทกาเป็นการที่จะช่วยตัวปีดีเนี่ยตัวตึงเงินเงินวิสิกาเอาที่จะกู้พี่อยู่กาไล่ยองเปลี่ยนดีที่เวก้าเลมียาอยู่บ้านอุลีเย่ เมื่อจารุกาโรจะเล่าเปรียบเปรียบดีเอาเวนุลูจะต้องซีลีเนี่ยยิ่งลูลวาลูกาวนอตีเอเยเลมหกตีโมเอ็นรียายากูเชนเตยยองยาดีตัวใดเลเทกาป้าป้าเป็นงูรอเวมิติลเลเทมยามยาอ่อนทูเทปิมิดีจะเล่าดอลงมาเพียงมีตัวมาฮูเลนเล่ตันนี้กูเอาหนีดาวมายาวารอมีมาฮูเป็นสันจะจัดดอซีอูบ่าวยาไลตี พยาผู้ดูเรื่องเล่าตัวเรามาและแบ่งเป็นเสียจ้าตะลุโอเฮเคจ้าโตตุรุยอดันวิเล่ติดตัวเราดีเอาเวงีเลเทมาจะแต่งตรงเยี่ยมยังไรดีเล่นไรดีก็มาเนี่ยพวกเราอยากอะไรเลยเอาเวงาตู้อพออิมยาโกเล่นมีอะไรดีเพียรู้เลยแต่พวกแกไม่ยอมอะไรเลยอับยามาเป็นแสนปีเมย์เลยเอ๊ะแต่พวกแกงานนิสิกาอยู่ยังเปียร์เนาะเจาะจะเจ็บตุรุเช่นเช่นเนาะยังเป็นจ้าตา แม่จ้าก็กูแทงเงี้ยตัวเลี้ยงมูแต่น่าจะนอนเพียงมีดีตัวเนเน่รอพี่ชายเอาไหมยี่รู้ว่าเลยเนเน่ป้าป้ารอเส้นจีเอามาบ่ตัวเราก็เล่นชาลูดาวไม่ยาวอันเดียวไรได้ไหมงั้นเราเลยยาวมาบ่ยี่รู้จีเป็จงอยู่เจนลูกเชื่อมั้งล่ะเอาเวงาจะช้าตัวเรียกกูยิ้มใส่ต่อเลยแม่จ้ากูรอเนเน่แลนดี้อามารู้เลยยาวมาได้ไหมฮะกูหูเมย์เต้นได้มาสูจะไปกันมาดาวไม่ยาวเลยยาว นี่อะไรลูดิเอาเดียวนั่นเป็นการเล่าเหตุการณ์อะไรยาวเนี่ยถ้าเราตัวตัวเหตุการณ์ไปนี่อ่ะเดินไล่กันนี่ละกูทำมิ้งสวยชุดทำไมได้ไหมเอาเวงาหน้าแข็งสูงก็เล่ชัวร์ตัวดีพี่ว่ามันยังไงมาได้ยังที่กลีรุยามันเลวเต้นเต้นมาการอหน้าเมฆลีก็นุ่งยันตะลุลูกาเลเอซีดี
တော်ယုံတန်ယုံဆိုလျင်အလျှော့ပေးလိုက်သည်ကြီးထို့ကြောင့်သူများတကားတွင်ရှစ်ချက်တစ်ဆယ်စီကြံတတ်သောဒီလိုရမျိုးတွင်ပင်သူ့မှာ၅ချက်၆ချက်ထက်ပိုမရတဲ့သို့သောတင်းတင်းမာတို့မိသားစုကမတ်တာတို့ထက်စားလျင်ပို၍ချောင်းလေသည်မိဘများကလေကလေးကိုင်းကလေးလှုပ်သည်နောက်ထပ်မကြာမီဘက်စကားကြီးတစ်စီးဆိုင်လာသည်ရဝေးမှစူပေါင်းလာကြသောဖျားဘူးယင်ကြီးမှန်သည့်၍အလုံးဤမျက်နှာမှာဝမ်းသာခြင်းဖြင့်ပြုံးပျော်ရွှင်လန်း၍သွားကြတော်သည်အလုံးလှုပ်လှုပ်ရွရွဖြစ်ကုန်ကြပြီးရှိရှိသမျှပကံများလေးတွေထဲကိုပေါက်ပေါက်တွေထဲကအသင့်ပြင်ထားကြသည်သူများထက်လေသည့်အဝင်းကတော့ပကံများလေးကိုပေါက်ပေါက်လျှော့ထဲကအမြင်လှအောင်ဖြန့်ထားသည်မတ္တာကအဝင်းဘက်လှဲ့ကတတိပေးသည့်အနေဖြင့်မျက်စောင်းခဲလိုက်တော့လေအဝင်းကမတိဟန်ဆောင်ကမျက်နှာကိုတစ်ဖက်သို့လှဲ့ထားသည်ရေကန်လေးကငါးတွေကတော့ဘာမှမသိရှာတိလျင်မတ္တာတို့ကိုများကျေးဇူးတင်ကြလေမလားမသိသူတို့ကိုအစာကျွေးမိသူတွေကိုမတ္တာတို့ကအထူးမျှော်လင့်ဆောင်စားနေသည်ကတော့အမှန်ပင်ရုံပိတ်ရတဲ့အချိန်ဝင်းလိုက်လာနေကြသူကတနေရာထဲမှာအတိတ်ကြားကျက်စားသည်တော့မဟုတ်အဓိကနေရာကတော့သခိုင်းတောင်ရိုးပေါ်မှာဖြစ်သည်သို့သောတခါတလေမန္တလေးတောင်ပေါ်မှာရှိသည်မဟာမျက်မှုနီမှာတပတ်လုံးလုံးနေသည့်အခါနေသည်လူစီကားသောဖျားပွဲတော်များရှိလျင်လဲထိုနေရာသို့သူရောက်နေတတ်သည်သူအလုကတက်ပုံစရာဝင်းလိုင်ကစကိုင်းသားလူပုံကတာတာနာနာပင်ပိန်ပိန်ပါပါအရက်မြင့်မြင့်ဖြစ်ပြီးစပင်ကရှည်သည်ဘောင်းမီနှင့်ကြည်ကောင်းဤမြရွှေနှင်းကတော့တခြားစီပင်မနစ်ကယခုလိုဖျားပွဲတော်ချိန်ဤသည့်ရက်မှာဝင်းလိုင်နှင့်စတင်တည်ကျွမ်းရခြင်းဖြစ်၏နေပူပူမှာမတ္တာကဇီးပြူသီးခင်းတွေကောက်နေကိုင်းအလင်းရောင်တစ်ခုကဖြက်ခနဲကျလာတော့မတ္တာရုတ်တရက်လန့်သွားခဲ့သည်လက်ထဲမှာကင်မရာကင်ပြီးဟန်ကြပန်ကြရက်နေခဲ့သောဝင်းလိုင်ကိုမြင်တော့အစပထမအံဩစွာငိုင်းကြည့်နေလိုက်မိသေးသည်ပြီးတော့မှတတိယကသူ့စီကိုရှောက်သွားခဲ့သည်ရှင်ချုပ်ကိုဓာတ်ပုံရိုက်တာလားရိုင်းဆိုင်လှသည်မဟုတ်တော့လဲတိတ်လဲမရင်ကျေးလှသောစကားဖြင့်ပြောလိုက်မိသည်ဝင်းလိုင်ကကင်မရာကိုလည်ပင်မှလွဲကသူ့ကိုပြုံးကြည့်နေ၏မထီလေးစားဟုတော့မဆိုသာသို့သောမတ္တာစိတ်ထဲမှာမခံချင်အောင်ဖြစ်သွားမိသည်ရှင့်တပ်ပုံကိုကျုပ်ကရွေးနိုင်မှာမဟုတ်ဘူးရှင့်ကျုပ်တပ်ပုံရိုက်မဲ့အတူတူတခြားလူတွေရှောက်ရိုက်တာကမှရှင်ပိုက်ဆံရအောင်မယ်ဒီတော့ဝင်းလိုင်ကသဘောကျစွာရည်ပြန်သည်မတ္တာတို့ထက်အသက်၅နှစ်ခန့်ကြီးမီမှုမတ္တာကိုကလေးတယောက်လူများသဘောထားလေရောသလားမသိမတ္တာကဒီနှစ်ထဲမှာပုံမူထွားချိုင်းစုပြေးလာသည်ဟုအမေကပြောသည်ထို့သောကပိုကီယိုနေတတ်သောအချင်းနှင့်တနခါကိုညီအောင်မလိမ့်တတ်သောကြောင့်သူ့အတွင်ကလေးစားစရာမကောင်းဘူးထင်ရသည်မင်းကိုဘယ်သူကပတ်စံပေးရမယ်လို့ပြောလို့လဲမတ္တာကကြီးကြီးကျယ်ကျယ်ရှင်နှင့်ကျုံနှင့်ပြောတော်လဲသူကကလေးတယောက်လိုပင်မင်းနှင့်ငါနှင့်ပြန်ပြောသည်ဒါဖြင့်ရှင်ကကျုပ်ကိုဘာပြုလို့တက်ပုံရရတာလဲပြီးတော့လှလှပပလည်းမဟုတ်ဘူးသူကရည်ပြန်သည်မတ္တာနေရောင်အောက်မှာဇီးပြူသီးကောက်နေတော့သူတက်ပုံရိုက်လိုက်မှန်တည်သည်မင်းကလှလှပပရိုက်ချင်လို့လားဒါဆိုရင်တော့ထပ်ရိုက်ပေးပါမယ်တကယ်လားသူရည်ပြန်သည်မတ္တာကိုရည်စရာတတော်များအောက်မိနေသလားမသိတကယ်တော့အမေထမင်းကိုအထက်ဆင်ဖြုတ်ပြီးခါကလုံးရီဝှက်ထားတော့မတ္တာကြီးပုံပန်းတရံကလည်းမသက်မရက်နဲ့ရည်စရာကောက်နေသည်ကတော့အမှန်တကယ်ရိုက်ပေးပါမယ်ပိုက်ဆံတော့မပေးဘူးနော်မပေးပါနဲ့ရပါတယ်ဒီလိုဆိုမနဲ့ပြန်ကြရင်ရိုက်ပေးအခုမရိုက်တော့ဘူးလားစောစောကပုံကတကယ်ကောင်းတယ်ဟင်းမကောင်းပါဘူးအဲ့ဒီပုံဘာဖြစ်လို့ရိုက်တာလဲချက်ကိုပေးမလားသူကမက်တာကိုတနာစရာကလေးတယောက်အသွင်ဖြင့်ကြည့်ပြန်သည်အဲ့ဒီပုံကဓာတ်ပုံပြိုင်ပွဲဝင်မလို့မက်တာကတိတ်တော်နားမလဲပြီသို့တော့ထပ်မေးနေလင်လဲသူမသိနားမလဲတာတွေပေါ်သွားအောင်မြင်မှုမမေးတော့သူကိုကူညီလိုက်ရသည်ဟုယူဆကဝမ်းသာသွားသည်ပထမဆုံးအချိန်ကို့ထက်အစဉ်အတန်းမြင့်သူနှင့်အသီးမိတ်ဆွေဖြစ်ရသည့်အတွက်လည်းဂုဏ်ယူလိုက်သည်နောက်နေ့ကျတော့မတ္တာကဓာတ်ပုံအရိုက်ခံရန်စိတ်လိုလက်ရပြင်ဆင်သွားသည်တင်းတင်းမာတို့ခင်ုံးမြင့်တို့ကိုလည်းဝင်းလိုင်ကဓာတ်ပုံအလကားရိုက်ပေးမည်ဆိုသည့်အကြောင်းမောင်းကြီးနှင့်ခဲ့သည်တင်းတင်းမာတို့ကတို့ကိုလည်းရိုက်ခိုင်းပေးပါဟဲဟုတောင်းပန်ကြသည်အလုံးပြောင်ပြောင်ရောင်ရောင်ဝစ်စင်ပြီးဝင်းလိုင်အလာကိုစောင့်ရသည်
ဝင်းလိုင်ကနေလေဘက်နေချစ်ချစ်တောက်ပူချိန်မှရောက်လာသည်တနခါဘဲကြားပေါ်မှချွေးစည်းချောင်းတွေစီးကျနေသောသူတို့တွေမျက်နှာကိုကြည့်ပြီးဝင်းလိုင်ကရည်ပြန်သည်ဒီမဲရှင်ကျုပ်တငယ်ချင်းတွေကိုလည်းတပ်ပုံရိုက်ပေးပါပိုက်ဆံပေးပါမယ်တဲ့ဒါပေသည့်လျှော့တော်ယူပေါ့နော်ထိုချိန်မှာဖျားဖူးသူတွေရောက်လာ၍မတ္တာတို့ကဈေးပြေးရောင်းလိုက်ရသည်ပြီးတော့ဝင်းလိုင်ကဖျားဖူးကောင်မလေးတစ်တိုက်ကိုတပ်ပုံရိုက်နေသည်ကိုစောင့်ရပြန်သည်ဝင်းလိုင်တပ်ပုံရိုက်ပြီးသည့်အချိန်မှာမတ္တာတို့တငယ်ချင်းတစ်တိုက်သည်အိမ်ကပြင်ဆင်လာသမျှအလှပတွေပြက်ပြဲကဘူဒီဘက်တီဖြစ်နေကြလေပြီသို့သောထိုနေ့ကဝင်းလိုင်ရိုက်ပြီးသည့်တပ်ပုံလေးတွေမှာအမတ်တရားရှိလာသည်ထို့နောက်ဝင်းလိုင်နှင့်သူတို့အားလုံးခင်မင်သွားကြတော့သည်လူသူကျဲပါသည့်အခါမျိုးတွင်ဓာတ်ပုံတွေကတ်ထားသောဆိုင်းပုတ်ကြီးကိုနေရောင်အောက်တွင်ထောင်းကာငိုင်မြင်းနေတတ်သောဝင်းလိုင်ကိုမတ္တာတို့တွေကအပြင်းပြေစားကြနောက်ကြသည်ဈေးပြူသည်နှင့်ပေါက်ပြီးထွက်ပြေးကြသည်ကလေးတချို့ကသူကိုယ်တိုင်တကယ်ရိုက်ပြေးခဲ့တာလားတခြားကယူပြီးကတ်ထားသလားမသိရသောရုပ်ရှင်မင်းသမီးပုံတွေမှာနှကမ်းမွေးတွေတက်ပြေးကြသည်သူမှာစိတ်ဆိုးတော်လဲအပြစ်ယူရမရဒီကလေးတွေကပင်ဖျားဖူးတွေလာရင်မမကြီးဓာတ်ပုံလေးတွေအမတ်တရရိုက်သွားပါအောင်ဟုဆွဲကသူ့စီခေါ်လာတကြသည်မဟုတ်လားတခါတည်းရန်ဓာတ်ပုံများများရရသည်နေသို့မဟုတ်တခြားနေရာကပက်ဆံများများရလာသည်နေဆိုဝင်လိုက်သည်သူတို့စီမှပေါက်ပေါက်တွေဝဲကငါးတွေကိုပေါ်ပေါ်များများကျွေးပြေတက်လေသည်ထိုအခါမျိုးတွင်မှငါးတွေကိုတခါမှအခမဲ့အလကားမကျွေးဘူးသောမတ္တာတို့တွေကလည်းကံထဲမှာကျေးဇူးရှင်ငါးတွေကိုစေတနာဗရဘွားနဲ့ဝိုင်းဝန်းကြွေးမွေးကြရလေတော့သည်ဒီနှစ်တော့သူတို့နဲ့ဝင်လိုက်သည်ရခိုင်ငါးလောက်ထွေးရောရှက်တယ်မရှိတော့မတ္တာတို့တင်းတင်းမာတို့ကလည်းတပြိုင်နက်တဲလိုလိုပင်အရက်ကြီးတွေထွက်ပြီးကလေးဟန်ပန်အသွင်တွေမှေးမိန်ကုန်သည်ဝင်လိုက်ကိုဈေးဖြူသီးကင်းနှင်းပေါက်ပြီးမဆကြတော့ဘဲရှက်စနိုးအမှုအရာနှင့်ကြည်တက်လာသည်ထမိန်ကိုချက်ချက်ရဲရဲဝက်ခါအိန္ဒြေရရလျှောက်လာတတ်သောသူတို့တွေကိုဝင်းလိုင်ကလည်းရခင်ကလိုထိတ်ပုတ်ခေါင်းပုတ်မလုပ်တော့မတ္တာကြီးစိတ်ထဲမှာမျက်နှာပြောင်ပြောင်နဲ့စတဲ့နောက်တတ်သောမြရွှေထက်ရှိုးကောင်းကောင်းနဲ့တည်တည်မှန်မှန်နေတတ်သောဝင်းလိုင်ကိုပူပြီးအထင်ကြီးခင်မင်မိသည်မှာအမှန်ပဲတပတ်မှတရက်နှစ်ရက်ဆိုသလိုမှန်မှန်လာတတ်သောဝင်းလိုင်ကိုလည်းစိတ်ထဲကမတိမတာမျှော်မိသည်မှာအမှန်သို့သောသူစိတ်ကဆန်းဆန်းပြပြဖြစ်တည်တော့မဟုတ်ဝင်းလိုင်ကိုအကူတယောက်လိုအားကိုးစွာခင်မင်မိသည်သို့သောဘာရင်မဟုတ်ဘဲပါဇက်ထဲတွေ့ရာပြောပြတတ်သောတင်းတင်းမာတို့ခင်ုံမြင့်တို့ကိုတော့မတ္တာလန့်သည်သူတို့ရှိမှစိတ်မဝင်စားသလိုနေရသည်ဤဒီကပင်မယူသားခြင်းလားတော့မပြောတတ်တိရွက်လိုလှုပ်ရှားလွယ်သောစိတ်ကတော့တည်ငြိမ်ခြင်းမရှိလားယနေ့လေဝင်းလိုင်လာလိမ့်မည်ဟုစိတ်ကမျှော်လင့်တောင့်တနေမိသည်ဖျားဖူးတွေစီကားတတ်သောရံများတွင်ဝင်းလိုင်ကိုအထူးတရေရ၏ဝင်းလိုင်ဓာတ်ပုံတွေတစ်ဖြက်ဖြက်ရိုက်နေသည်ကိုသူမြင်ရလျင်အာရကျေနပ်ခြင်းဖြစ်မိ၏ဒီနေ့ဝင်းလိုင်နောက်ကြသည်ဖျားဖူးသူတွေတပွဲပွဲစီကားလာတော့လဲဝင်းလိုင်ကပေါ်မလားမတ္တာတို့ပင်အလူအယက်ရောင်းကြရသည့်ကြားက၄-၅ချက်စီရနေကြပြီဒီကတစားတတစားမြင့်တက်လာ၏ဖျားရင်မြင်တော်ဘောဝဲခြေထောက်ချလိုက်တိုင်းချစ်ချစ်တော့ပူတော်တန်ကိုခံစားကြရသည်လူသူကင်းရှင်းကైစိတ်မန်းမင်အောက်ကိုခိုးဝင်ကြ၏ထမင်းတို့ပါလာသူတွေကဖြီးစားကြ၏မတ္တာကတော့အိမ်ကစားလာသောထမင်းချမ်းနှင့်ပဲပြုတ်ကိုပင်နနက်စားဟုသဘောထားလိုက်၏တခုခုဝဲစားလျင်ဖြစ်တော်လဲပိုက်ဆံရော့သွားမည်ဆိုပြီးဘာမှမစားတော့နေရောင်အောက်မှာငိုင်မြင်းနေသောစိတ်မန်းပင်မျိုးဤအောက်ဝဲမတ္တာထိုင်လိုက်၏နွေဦးပေါက်လျင်စိမ်ပန်းပင်များသည်ရဲရဲနေအောင်ပင်လုံးကျွတ်ပွင့်ကြသည်ထိုအခါမျိုးတွင်လည်းသူတို့မင်းကလေးတက်တိုက်သည်စိမ်ပန်းကျွေတွေအောက်တွင်စုယုံကအချိန်ကိုကုန်လွန်ကြရစမြဲယခုတော့ထက်တရာပန်းဝါဝါလေးတွေပွင့်နေကြသည်နေရောင်အောက်မှာပန်းပွင့်တို့လည်းနွမ်းနေနေခိတမြအိမ်ငိုက်သွားသည့်ခိုင်ဝဲဝင်းလိုင်ရောက်လာသည်စိမ်ပန်းပင်ကိုမီးနီယာမှမတ္တာမျက်လုံးကိုဖွင့်ကြည့်တော့ဝင်းလိုင်ကိုတွေ့ရသည်ထုံးစံအတိုင်းကင်မရာကိုလည်းပင်မှလွှဲထား၏ဟေးဘာလို့ဒီမှာတယောက်တည်းလာအိမ်ငိုင်နေတာလဲနင့်ဖော်ရီရောဝင်းလိုင်ကအုတ်ထုတ်ကိုချွတ်ခါထိုင်းချရင်မေးလိုက်သည်သူ့မျက်နှာမှာလည်းချွေးတွေစုံနေ၏စပင်ကရှည်သဖြင့်သူ့ကိုကြည့်ရသည်မှာလည်းစိတ်အိုက်စရာ
ကင်မရာကို စိတ်ပြက် လက်ပြန်ဖြင့် ဘေးမှာချထားလိုက်သည်။ တင်းတင်းမာတို့ ထမင်းစားနေကြတယ်။ အခုဘာလို့ ဒီနေ့နောက်ကျနေရလဲ? မနက်ကလူတွေ တအားလာတာပဲ။ ယခုတော့ မတ္တာက ဝင်းလိုင်ကို အကိုဟု ခေါ်သည်။ မတ္တာတို့ အားလုံးက ပင် ဝင်းလိုင်ကို အကိုဟု ခေါ်ကြသည်။ ငါတောင်ပေါ်ရောက်နေတာဟာ? ဟူး နေကလည်း ပူလိုက်တာဟာ တအားပဲ။ ဝင်းလိုင်က အုတ်ထုတ်ဖြင့် သူ့ယင်ဘက်ကို သူ ရက်ခက်လျက် ရှိသည်။ အကူကလည်း အညာသားလုပ်နေပြီးတော့ တလောက်ပဲ နေပူကြောက်ရသလား? ခုမှနှွေးတောင်ရောက်မယ်မကြံသေးဘူး။ အညာသားလည်း ပူရာကပူရာပဲပေါ့ဟာ? ဘယ်တက်နိုင်မတော့? နှွေးမရောက်သေးပေမဲ့ တော်တလင်းနေပဇွန်သေးတဲ့ နေမကြဘူးလား? ဝင်းလိုင်နဲ့ မတ္တာသည် ဤသို့ပင် ရင်းရင်းနှီးနှီးပြောဆုံနေကြ။ ဝင်းလိုင်က သူ့ကင်မရာထဲမှ ဖလင်လေးကို ထုတ်ပြီး အသစ်ထည့်သည်။ ဟိုဟိုဒီဒီချင်းကြည့်သည်။ ကောင်းမှုတော်စီရီသည် နေရောင်အောက်မှာ ထီထီမမကြီးရက်တီတော်မူနေသည်။ စီရီတော်ကိုရန်ထားသောကြောက်စီမိတိုင်များက မမမမတ်ရှိလာသည်။ ပွဲတော်ရက်ကြရင်အကူကဆိုင်းဖွင့်အောင်မလား? ဖွင့်ရမှာပေါ့ဟာ? ဒီရက်လေးစောင့်နေရတာ။ အကူကပိတ်ဆံတွေအများကြီးရတာနော်? ဝင်းလိုင်က မတ္တာကြီးခေါင်းကိုလှမ်းပုတ်လိုက်သည်။ မရပါဘူးဟာ? ငါမှအမေရဲ့နေ့လိုပဲညီမလေးတယောက်ရဲ့ရှိသေးတာ။ ဟင်? အခုမှညီမလေးရှိတယ်ဟုတ်လား? တခါမှမပြောဘူးပါဘူး။ အခုညီမလေးကလှလာ။ ဝင်းလိုင်ကရည်သည်။ မတ္တာပြောသမျှဆိုသမျှကို ဝင်းလိုင်ကသဘောကျစွာယည်မြဲပင်ဖြစ်၏။ လှတာပေါ့? နေ့လိုမဲမဲကြုတ်ကြုတ်လေးမဟုတ်ဘူး။ ဖြူးဖြူးလေး။ မတ္တာကနှက်ခမ်းဆူသည်။ အခုညီမလေးကိုဘာလို့ခေါ်မလာတာလဲ? ဘယ်ခေါ်လာလို့ဖြစ်မလဲဟာ? ចောင်းတက်ရသေးတာ။ ဟင်? အခုညီမလေးကចောင်းနေတယ် ဟုတ်လား? မတ္တာတွေ့တွေ့ငင်းငင်းလေးဖြစ်သွားသည်။ သူသည် ចောင်းမှထွက်ကလေးက ចောင်းကိုလည်း သတိမရတော့ សាကိုလည်း စိတ်မဝင်စားတော့ ចောင်းစာနှင့် သူသည် ဘာမှမပတ်သက်သလိုသာ အောင်မိခဲ့မိ၏။ ယခု ဝင်းလာ၏ညီမကလေးက ចောင်းနေတယ် ဆိုပါလား? အခုညီမလေးက ဘယ်နှတန်းရောက်ပြီလဲဟင်? 8တန်း။ သိတ်တော်တာပဲနော်? အခုကောចောင်းမနေဘူးလား? နေတာပေါ့ဟာ? ငါကိုရန်အောင်ပြီ။ ခုတော့မနေတော့ဘူး။ ပက်ဆံရအောင်ရှာရတယ်။ ပက်ဆံရှာပြီး အမေနဲ့ညီမလေးကို လှုပ်ကြွေးတော့ဝင်းလိုင်ကို မတ္တာကလေးစားစွာကြည့်မိသည်။ သူမှလည်းဒီလိုအကူတယောက်လောက်ရှိရင် သိတ်ကောင်းမှာပဲဟုတွေးမိလေ၏။ သူတို့စကားပြောနေရသို့တင်းတင်းမာတို့တွေပြေးလာနေကြသည်။ အခုဘာလို့မလာတာလဲ? ဓပုံရိုက်ပြီးစမ်းမှာ ဟု ဝိုင်းအော်ကြသည်။ ဝင်းလာ၏ကင်မရာကို တယောက်တစ်လက်ကမ်းကြည့်ကြသည်။ ဒီနေ့ဈေးရောင်းကောင်းတော့အားလုံးပြောကြသည်။ ထိုခိုက်မှာ ကားလေးတစ်စီးဝင်လာသည်ကို မြင်ကြရသည်။ အမျိုးအမည်မသိသောကားလေးတစ်စီးဖြစ်၏။ ကားပေါ်မှလည်း သာသာနာနာလူတစုဆင်းလာကြသည်။ ကောင်မလေးနှစ်ယောက်သုံးယောက်ခန့်ပါ၍ ဝင်းလိုင်လည်းနေရာမှထကာပြင်ဆင်သည်။ မတ္တာတို့အားလုံးကတော့ ဖောက်ဖောက်ရောင်းရံကံဘက်သို့လှည့်ပြေးကြသည်။ ဖျားဖူးသူမိသားစုအနက်မှလူကြီးသုံးယောက်ခန့်သာကံဘက်သို့ဆင်းလာကြသည်။ ကောင်မလေးတွေပါမလာတော့ ဝင်းလိုင်တယောက်ဓပုံရိုက်နေရပြီဟုတွေးက မတ္တာဝမ်းသာသွားသည်။ စိတ်ကဝင်းလိုင်စီရောက်နေသည်နှင့် ဖောက်ဖောက်ကိုလူရောင်းဖို့လက်နှေးသွားသည်။ ထုံးစံအတိုင်း အဝင်းတယောက်အတင်းကာစီးပိတ်ဆို့ရောင်းသဖြင့် မတ္တာတို့လက်လွတ်ကုန်၏။ ဒီတခါတော့ အဝင်းကိုရံမတွေ့တော့ဘဲ ရင်းမြေမော်သူပြန်ပြေးတက်လာခဲ့၏။ ထင်သည့်အတိုင်းပင် ဝင်းလိုင်တယောက်ကင်မရာကိုဟန်ကြပန်ကြကင်က ဓပုံတွေတစ်ဖက်ဖက်ရိုက်လျက်ရှိ၏။ ဓပုံအရိုက်ခံသည့်ကောင်မလေးတွေက ငယ်လဲငယ်သည်, လှလဲလှသည်, အညာသူပုံစံမဟုတ်, စင်ရင်ထုံးဖွဲ့မှုကခင်မီစံပြသည်. ဝင်းလိုင်သည် မတ္တာကိုမမြင်ပေ, မြင်လျင်လဲခယူးဆိုင်နိုင်မည်မဟုတ်. သူမှာ ဓပုံအရိုက်ခံသည့်ကောင်မလေးတွေစိတ်ကျေနပ်အောင် အနေအထားအမျိုးမျိုးပြပေးနေရသည်. နောက်ထပ်ဓပုံများများရိုက်ချင်အောင်ဆွဲနေရသည်. လူကြီးတွေတပတ်လှည့်လာပြီးခေါ်မှကောင်မလေးတွေလည်းဓပုံအရိုက်ရက်သည်. မတ္တာသည်ကောင်မလေးတွေနှင့်ဝင်းလိုင်ရောထွေးရင်းနှီးနေသည်ကိုကြည်ကစိတ်မရှိသလိုဖြစ်လာပြီးဆက်မကြည့်တော့ဘဲစိတ်မှန်းပင်အောက်မှာသွားထိုင်နေလိုက်သည်. သူမှာတော့ပေါက်ပေါက်ပင်ကောင်းကောင်းမယောင်းလိုက်ရ။ မကြည့်တော့ဘူးဆိုပေမဲ့လမ်းမြင်နေရသေးသည်။ ကောင်မလေးတွေကဝင်းလိုင်ကိုစာရွေးရေးပေးနေကြသည်။ ဓပုံပို့ပြီးရန်လိပ်စာရေးပေးနေကြခြင်းဖြစ်ကြောင်းမတ္တာသိသည်။ သူတို့ဘာဤပြေဆုံးကျွဲဝါခြင်းကိုမနာလိုခြင်းဖြစ်လေမရှိသောမတ္တာသည်
ယနေ့ပထမဆုံးအချိန်ကိုဘဝကိုမချိမနှက်ဖြစ်မိသည်ဝင်းလာ၏ညီမကလေးကလည်းကြောင်းနေတယ်တဲ့ရှစ်တန်းတောင်ရောက်နေပြီဟုဆိုသည်သူမှာတော့စာကိုဖတ်တတ်သည်ဆိုယုံသာသင်ခဲ့ရသည်ထို့ကြောင့်လေသူသည်အမိကိုပဲကူ၍ပေးဖို့ထမင်းချက်ဖို့ပေါက်ပေါက်ရောင်းဖို့ကလွဲလျင်အခြားဘာကိုမှမသိတိရကောင်းစေဟုလည်းမထင်မီသူ့မောင်လေးအောင်ထူးကြောင်းတက်ခြင်းသည်လည်းသူနှင့်မြည်တို့မြပတ်သက်ခြင်းမရှိသည်တို့သာဖြစ်သည်မိန်းကလေးတွေလည်းပညာကိုတင့်တင့်အောင်သင်ယူခွင့်ရှိသေးသည်ကိုယနေ့မှတွေးမိလာသည်သူကတစ်သက်လုံးဒီလိုပဲပေါက်ပေါက်ရောင်းနေရတော့မှလားဟေးဘာထိုင်လုပ်နေတာလဲဈေးသွားမရမူလားဝင်းလိုက်ကသူ့ကိုမြင်သွားသဖြင့်လာမိသည်မတ္တာကဘာမှပြန်မပြောဟေးမေးနေတာမကြောက်ဘူးလားငါတော့တော်တော်ရလိုက်တယ်ဒီနေ့ဖို့တော့တွက်ချီကြိုက်ပြီပြန်တော့မယ်ဝင်းလိုက်သည်ဒီနေရာမှာကြာကြာမနေတဲ့သူ၏အဓိကဆိုင်နေရာစတဲ့ချရာမှာစကိုင်းတောင်ယူ၌တာဖြစ်သည်ဒီနေရာကလည်းပွဲတော်ရဲ့မဟုတ်ရင်တိတ်ပြီးအလုံးမဖြစ်လားဝင်းလိုက်ကသူ့ကင်မရာများဖလင်များကိုတိတ်နေသည်မတားသည်ခက်ငငိုင်ထိုင်ရင်းထက်တရာပန်းဝါဝါတွေကိုသာငေးကြည့်နေမိ၏အကိုဝင်းလိုက်ဓပုံတွေအများကြီးရိုက်ရတယ်မဟုတ်လားယင်ပပုတ်တွေဝယ်ပြီးငါးစာကျွေးစမ်းမအောင်ကုသရပါတယ်ခင်ဦးမြင့်တို့တင်းတဲမာတို့ကဝင်းလိုက်ကိုနှင်းဆဲနေကြအတိုင်းလာခေါ်ကြသည်တွားတွားနင်တို့လည်းရောင်းကောင်းနေကြတာပဲငါကဒီရက်ကလေးပဲနင်းနေပပရတာဟောဒီမှာကောင်မလေးတယောက်တော့ဈေးမရောင်းရလို့လားမှိုင်နေတယ်ခေါ်လိုက်ကြပါဦးနင်တို့ကြီးပဲအတင်းလူရောက်မနေကြနဲ့လေအမေမလူရပါအောင်တော့ကျမတို့လည်းမရပါဘူးဟိုခြားတိမ်မတွေကြီးလူရောက်နေကြတာပြောလို့လည်းမရနိုင်ပါဘူးအကိုကတကယ်ပြန်တော့မလို့လားတော်ကြလူတွေလာခြင်းလာကြအောင်မှာမတ်တာကတော့ဘာမှဝင်မပြောတော့ပြန်တော့မယ်ဖျားပွဲရက်ကြမှာလာမယ်ပြောပြောဆိုဆိုဝင်းလှိုင်သည်ကင်မရာကိုလွှဲကာထွက်ခွာဖို့ပြင်လေသည်ဟေးကောင်မလေးဘာငိုင်းနေတာလဲသွားဈေးသွားရောင်းဖျားပွဲရက်ကြရင်တက်ပုံလှလာရိုက်ပေးမယ်ဝင်းလှိုင်ကမတ္တာကြီးခေါင်းကိုပုတ်ကာထွက်သွားတော့သည်လာစမ်းပါဤညီကဒီမှာဘာတိုင်းလုပ်နေတာလဲညီကအကိုဝင်းလှိုင်ကိုစိတ်ကောက်နေရလားဟိုကားဖြင့်ပြန်သွားပြီမျက်ရွှေများဆိုရင်တော့ညီကအမဲကိုဝင်းလှိုင်ကြတော့တက်တက်လှုပ်ကောင်မရေငါ့ကိုမဟုတ်ကဟုတ်ကပြောမနေကြနဲ့မတ္တာသည်သူတို့နှင့်အတူအုတ်တိုင်း၃ဆင့်ကိုကြော်ဖြက်ကာရေကန်ဘက်သို့လျှောက်ခဲ့သည်အဝင်းတို့ကလေးတတတီပျော်ရွှင်စွာခုံပေါက်စော်ကစားနေကြသည်သူတို့အားလုံးစီမှကြောင်းနေခြင်းလိုက်တာဟုပြောသည်ကိုတကားမှမကြားရဘူးပဲအမေညီကပေါက်ပေါက်မရောင်းချင်အောင်ဘာများလုပ်ချင်သေးလို့လဲအမေကပြားမှုဖက်ဆေးလေးကိုဖွာရင်းမိသည်အဖေကတော့အင်းရှိကျမ်းပြင်တွင်ထိုင်ကကွန်းတရာကိုစိမ်ပြေနှပြေဝါးလျက်ရှိသည်အောင်သူကကျမ်းမြေမော်တွင်ဝမ်းရမှောက်ကစာကြက်နေသည်ဟုတ်သားပဲဟာသူ့အရွယ်လဲငယ်တော့တာမဟုတ်အဖေကကျမ်းကြားသူငုံလျက်ကွန်တရွေးကိုဖြစ်ခနေထွေးချလိုက်ရင်နှကမ်းမှာကွန်ဘတ်တွေကိုလက်ဖြင့်သိမ့်လျက်ပြောသည်နောက်ဘာမှမလုပ်ခိုင်းလို့ဖြစ်တာမှမဟုတ်တာအမေကလက်ကိုတရွေးစွတ်ခါဆေးလိမီကိုတို့ရင်ပြန်ပြောသည်ဟိုနေ့ရတောင်ငါသိမ့်ဆောင်နေတွေ့သေးတယ်အဖေကစဉ်းစားသလိုလုပ်နေပြီးမှပြန်ပြောသည်တင်းဆောင်ဆိုသည်မှာအဖေဦးလေး၏သားဖြစ်သည်အဖေထံငယ်သည်အဖေကမာနထား၍အခြားဆွေမျိုးများနှင့်အဆက်အသွယ်မရှိတော့လဲကိုတင်းဆောင်ကအဖေကိုခင်သဖြင့်အိမ်ကိုမကြာခဏလာသည်လာတိုင်းလဲမတ်တာတို့မောင်နှမကိုမုံဘူးပေးဘူးပေးသွားလေရှိသည်အောင်သူကိုကြောင်းထားပေးမည်ဟုပြောဘူးတော့လဲအဖေကလက်မခံအဖေကသူ့ဦးလေးကိုယ်တိုင်ခေါ်ပြောဆက်ဆံခြင်းမရှိသဖြင့်စိတ်နာလျက်ရှိသည်။တင်းဆောင်တယောက်တော့မလာတာကြာပါကော။တော့ဘာပြောသွားသေးလဲ။ဦးလေးလေကောင်းကောင်းနေမကောင်းဘူးတဲ့။ငါလည်းမေးတဲ့။ကလေးတွေကဘဲနဲ့နေလဲဘာလဲမေးတယ်ပြောတာပဲ။အဖေစီကထူစကားကိုကြားရတော့အမေမျက်နှာတွင်အားတက်ဝမ်းမြောက်သည့်အမူအရာကိုမြင်ရသည်။ခုဂျုံဆက်မှာတင်းဆောင်တယောက်တည်းဆိုပါတော့။အမေကမျှော်လင့်ချက်ဖြင့်ပြောလိုက်သည်ဦးလေးတွင်ထိုသားတယောက်တည်းသာရှိသည်အေးလေဒါပေသည့်ခုတော့သူကလည်းလှုပ်တက်ကိုင်းတက်ရှိနေပြီပဲဟာအမေမျက်နှာကပုံမှန်သို့ပြန်ရောက်သွားသည်ပြီးတော့ကိုယ်လိုကိုယ်လှုပ်သည့်သဘောဖြင့်ဆေးလေးကြီးကိုသာဖိ၍ဖွာလိုက်၏
တင်းဆောင်ကအဓိကကလေးတွေအကြောင်းပြောပြတယ်နဲ့တွေ့ပါတယ်။ဒါနဲ့ဦးလေးကပြောတယ်တဲ့။ဒီတခါတော့မတ်တာကစိတ်ဝင်တစားဖြစ်သွားသည်။အဖေမျက်နှာကိုမျှော်လင့်ချက်ကြီးစွာဖြင့်ကြည်လင်မိသည်။အမေကလည်းစိတ်လေးကိုချကနားထောင်သည်။အောင်သူကစာကုန်းကျက်နေရာမှကြောကိုဆန်ကလှမ်းကြည့်သည်။ဘာပြောတဲ့တုံး။အမေကကွန်းဝါနေသောအဖေကိုကြည့်ကစိတ်မရှိသလိုမေးလိုက်သည်။အကြီးမလည်းကြောင်းမနေတော့ဘူးဆိုသူတို့စီလွတ်လိုက်ပါလားတဲ့အကြီးများကလည်းစိတ်ချရမယ့်အဖို့တဟဲလိုချင်တဲ့အမေကဝမ်းသာအားရဖြစ်သွားသည်ကိုမြင်ရတော့လဲမတ်တာကတော့ထင်သလောက်ဝမ်းမသာမိတော့ပေသို့တော့ကြုံတုံးကြုံကိုက်သူပြောချင်တာလေးတွေကိုပြောဖို့တော့အာယူလိုက်မိသည်အဖေစိတ်ကလည်းပျော်ပြောင်းတကိုက်မဟုတ်လားဒီလိုဆိုကျမအကြီးများတို့နဲ့တွားနေမယ်လေကြောင်းထားပြီးဖို့ပြောပြပါလားဆိုင်မစင်ဘုံမပါပြောလိုက်သောစကားကြောင့်အဖေကမျက်ခုံးကျော်ရှုံသွားသည်အမေကတော့အံ့ဩစွာဖြင့်ကြည်သည်အလိုတော်ညီကဘာများဆယ်ယူပေါက်ရပြန်တာလဲအမေပြောပုံကတော့မကြံအပ်မစီရကိစ္စတခုကိုပြောမိလိုက်သလိုပင်အမကလည်းကျောင်းနေမေပြောတာဘာဖြစ်လို့တုံးမတ်တာနဲ့အမေသည်အချီအချပြောနေကြမတ်တာကလည်းတိတက်လာတော့သူမြင်ရကိုသူပြောတတ်လာသည်အမေကလည်းရိုးသားသောသူ့အတွေ့အခေါ်နဲ့သူပြန်လဲငင်းဆန်စမြဲ။ "तू နေချင်လို့နေချင်တယ်ပြောတာနေမှာပေါ့ဟာ။"အဖေကသမီးဖြစ်သူကိုစာနာဟန်ဖြင့်ပြောသည်။အမေကတော့မိသူအမြနားမလည်နိုင်ရန်ဖြင့်ခေါင်းခါခါလဲခါခါဖြစ်နေတော်သည်။ပေါက်ပေါက်ရှာရှာတော့ကိုစားဖို့နေဖို့အရေးကြီးနေတဲ့ဟာ။သူများကခေါ်တခိုင်ချိုးချိုးနွံ့နွံ့သွားနေပါမှာပေါ့။ကိုလိမ်မာရင်ကို့ဖို့ကြီးပဲ။ကျောင်းနေကျန်တာတွေဘာတွေသွားရှိမနေနဲ့ညီပဲပေါက်ပေါက်မရောင်းခြင်းမှုဆိုမရောင်းရတော့ဘူးဘယ်လောက်အဆင်ပြေသလဲအဖေကဘာမှဝင်မပြောတော့မတ်တာကိုသူ့ဦးလေးစီပုတ်လွှတ်ခြင်းကပင်အဆုံးစွန်လိုက်လျောမှုဖြစ်ကြောင်းမတ်တာသိသည်အမေကတော့ယခုလိုလမ်းစပွင့်သွားသည့်အတွက်ဝမ်းမြောက်ဝမ်းသာဖြစ်နေသည်မတ်တာဤမစီမဆိုင်အရေးဆိုမှုအတွက်သာဘဝင်မကြဖြစ်နေ၏မတ္တာအဖို့တော်အယူထသည်ပဲဆိုဆိုသူစိတ်ကယခုတစ်ချိန်သာဖြစ်ပေါ်မှုသောဆန္ဒကိုဖြည့်ဆည်းရန်မဖြစ်နိုင်သောဒီအတွက်ဝမ်းမသာနိုင်မီသို့သောစာကျက်နေသောအောင်သူကမအောင်ဤနိုင်ပဲဝင်းပြောလိုက်သည့်အချက်ကြောင့်သူ၏မရေရာသောတောင်းတမှုလည်းတခါတည်းလွင့်စင်ပြောက်ွယ်သွားရတော်သည်အမအခုမှကြောင်းပြန်နေခြင်းတော့ဘဏ္ဍန်အစတက်မှာလဲလေးတန်းအပြန်နေရအောင်လဲဒီရွယ်ကြီးမှာရှက်เสียအေးလေဟုတ်ပါတော့အမေကပါဝင်း၍ကွန်လိုက်တော့မတ်တာမှာသူ့ကိုယ်သူသာအပြစ်တင်မိတော်သည်အဖေကတားမိတဲ့တွေကိုမျက်ကွယ်ပြုကာနေရာမှထားသွားသည်အမေကမနှက်ပြန်အတွက်ပြင်ဆင်ရန်မိဖို့ကြောင့်သူထားသွား၏အောင်သူကသူ့စာသူကုန်းကျက်နေတော်သည်မတ်တာသည်မကြံအပ်မကြံရာကိစ္စတခုကိုကြံစီမိလေသည်ဟုသူ့ကိုယ်သူနောင်တရလျက်ရှိလေသည်ပွဲတော်စကနီးပြီမို့ဆိုင်ကန်းတွေဇက်ယုံတွေဆောက်လုပ်ပြီးစီးနေပြီအချို့ဈေးတဲတွေမှာယခုကလေးကပင်အိုးတွေခွက်တွေနဲ့လာရောက်စတဲ့ချနေကြပြီအညာဖျားပွဲသည်ပျော်စရာလဲကောင်းလာ၏နှစ်ချိုက်ဖွယ်ရာလဲရှိ၏ရိုးသားပွင့်လင်းသောအညာသူအညာသားများသည်ယခုလိုချိန်ခါတွင်လွတ်လွတ်လပ်လပ်ပျော်ရွှင်မှုကိုရယူကြ၏အငိမ်ပွဲတွေရုပ်သေးပလာပွဲတွေညာလုံးပေါက်ကြည့်ရတော်မူအရေးကိုတွေ့ကကလေးတွေရောလူကြီးတွေပါပျော်ရွှင်နေကြသည်တရင်ကျုပ်ပွဲတော်ပြီးလျင်တစောင်းတိုင်းပွဲမှာဆင်ယောင်မင်းဆက်ကောင်းမြီတနှစ်ပတ်လုံးကိုင်းနေလေထဲမှာပင်ပန်းသမျှအတူချပြီးပြောကြရမည်အညာသူအပြိုကျော်တွေကလည်းစူဆောင်းထားသမျှရွှေစားငွေစားတွေကိုညိုပြညက်အသားပေါ်မှာအစွမ်းကုန်ဆင်ရင်ကြမည်အခြားဘာမှမလိုတော့တရင်ကားမြရောင်ရမ်းပေါ်ပေါက်ခဲ့သောမတ္တာဤစိတ်ဆန္ဒများသည်လည်းအလိုအလျောက်ကွယ်ပြောက်၍သွားပေပြီ။ပွဲတော်ရက်မှာဘလိုပင်ရောင်ရောင်တစ်နှစ်ရှစ်ကျက်တစ်ဆယ်ရာသောကြောင့်သူတို့အားလုံးပြောနေကြသည်။ဒီလိုအချိန်မှာကိုဘဝကိုမကြည်နဲ့သူလည်းမရှိတော့အဝင်းတို့ကလေးတစ်တိုက်ဆိုလျင်ကစားလိုက်ကြဈေးချောင်းလိုက်ကြနဲ့စူညံ၍ပင်နေသည်။အညာဖျားဖူးလာသူတွေကလည်းများပြားစုံလင်လာ၏။အောက်ပြည်အောက်ရွာကရောက်လာကြသူတွေကတော့သူတို့အတွက်အမြင်ဆန်းနေတတ်သည်ပင်အသက်အရွယ်ငယ်ငယ်ကြီးကြီးအစမ်းတကျဲဝတ်စားဆင်ရင်တတ်ကြသည်မှာသူတို့ထုံးစံလေးပဲလာမသိ
အမေတို့အရွယ်မိမကြီးတွေကလည်းတောက်တောက်ပြောင်ပြောင်တွေဝတ်စားကာသွားကြလာကြသည်တရီအိတ်ကြီးတွေနေကာမျက်မှန်ကြီးတွေတပြောင်ပြောင်တဝင်းဝင်မတားကတနှစ်နေလို့ပင်လုံကြီးအစ်စ်တထဲမချုပ်တတ်သောသူ့အမေကိုသတိရသည်ပွဲတော်ပြီးလျင်တော့အကြီးများတို့စီသွားပြီးသူတို့တဘောကြအောင်နေပေးလိုက်ဦးမည်ဟုစိတ်ကိုဤစေတနာရှိ၍ငွေစာလေးများရရင်တော့အမေကိုပြန်ပေးမည်ဟုစိတ်ကိုဤဖျားဖူးတွေတတုပ်ပြီးတတုပ်ရောက်လာသဖြင့်မတ္တာတို့တွေပြေးပြေးပြီးဈေးရောက်ရသည်မှာမောနေသည်ဖျားပေါ်မှာလည်းမရောက်ရကံပေါ်မှာလည်းမရောက်ရတော့ဝဲချင်အောင်ပြောရသည်မှာမလွယ်အတော်ကြီးပောက်ပောက်တွေဝဲသွားပါနော်ကံထဲမှာလက်တွေငားတွေအများကြီးရှိပါတယ်တကယ်ပါဝဲသွားပါအတော်ကြီးငားလေးတွေအစာစားတာတိတ်လာတာမတ္တာတို့ကပြောမိပြောရပြောတော့ဝယ်မိသူကနည်းနည်းစိတ်ဝင်စားလာသည်ကဲတပကံပေးစမ်းဤဘယ်လောက်လဲတပကံတစ်ချက်တည်းပါအတော်ရဲ့အလိုများလာကြည်လားပက်ဆန်ရှိသူစီကပက်ဆန်ရအောင်ပြောရသည်မှမလွယ်မတ္တာကအတင်းထိုးပြီးတော့အတော်ကြီးကပောက်ပောက်ပကံကိုလှမ်းယူပြီးတည်တည်ချာချာကြည်သေးသည်ပောက်ပောက်ကနည်းနည်းလေးငားမှုဝဲထား၏မလုပါနဲ့အတော်ရဲ့ဝဲရတာဈေးကြီးလို့ပါအမေပောက်ပောက်များပေါလွန်းလွန်ပကံကိုယူသွားပြီးဈေးစစ်နေတော့မတ္တာအပြောရခံနေသည်မရလို့ပါတော့ရဲဟုပြောပြီးနောက်ကကတ်လိုက်သွားရသည်အဝင်းတို့ကတော့လဲသည်အားလဲမနာတဲ့ဝဲခြင်းတလို့မဝဲခြင်းတလို့လို့ရောင်းချာချာဖြစ်နေသောလူကြီးတယောက်ကိုအတင်းကပ်ပြီးဦးလေးရဲ့ကံထဲမှာလက်ကြီးတွေအများကြီးရှိတယ်ကျွေးဖို့ယူသွားပါဟုဆိုသည်တကယ်လားတကယ်ပါဦးလေးရဲ့လက်တွေမှာအများကြီးလူကြီးကတပကံယူသွားသည်လေတွေငားတွေကလည်းဒီရက်ထဲမှာစားရပံများ၍ထင်အစာချလိုက်တော့လဲသိပ်ပြီးတက်တက်ကြွကြွပေါ်မလာကြတော့ရီတော့လဲရီရသည်ငားစာသွားကြွေသည်လူကြီးကပျော်တတ်ဟန်တူသည်ခဏကြာတော့ငားကံဘက်မှပြန်လှည့်လာသည်ဟာဝီယန်ရှက်ကိုပွားပွားကြီးဝတ်ထားသည်ဖြင့်သူ့ကိုယ်လုံးဝါးဝါးကြီးကလည်းရီစရာဖြစ်နေသည်ဟဲ့မင်းတို့ကံထဲမှာငားတွေလေတွေလည်းမတွေ့ပါဘူးတို့ညားရောင်းနေညာပါဘူးရှင်လက်တွေမှာအများကြီးပါတကောင်းမှလည်းမတွေ့ဘူးမင်းညာတယ်ပက်ဆန်ပြန်ပေးဟင်းမပေးဘူးမပေးရင်မင်းပကံတွေပြန်မပေးတော့အဝင်းကသူ့ကိုစနေမှန်းသိတော့လဲပကံများနှစ်ချက်ပါပါသွားသဖြင့်နောက်မှပြေးလိုက်သွားရသည်လူကြီးကပကံများတွေကိုသူ့တရေအိတ်ထဲဟန်ကြပန်ကြထဲကထွက်သွားတော့သည်ပေးပါရှင်ကျွန်မပကံများဖေးပေးလို့ဖြစ်မလဲမင်းတို့ညာရောင်းတာသူတို့ကတကယ်ပင်ဖျားမုတ်ဝဘက်ပြန်ထွက်သွားတော့အဝင်းတယောက်ပြားများနေသည်နောက်ထပ်ရောက်လာသူတွေကိုပြေးပြီးရောင်းဖို့ကပကံများမရှိကလေးဆန်သောအဝင်းကြီးမျက်နှာကငုံမဲမဲဖြစ်နေသည်လူကြီးကကားပေါ်တက်သွားသည်အဝင်းနောက်ကပြေးလိုက်သွားတော့သည်ကျွန်မပကံများပြန်ပေးပါကျွန်မပကံများပြန်ပေးပါရှင်ကားထဲမှာလူတစုရီမောတန်ကိုကြားရပြီးမှပကံများနှစ်ချက်ကိုပြန်ရ၏တော်တော်လေတဲ့ကောင်မလေးမချက်ချတန်ကိုမသိမကွဲကြရ၏အဝင်းသည်မြည်သူကိုမျှကယူမဆိုင်ဘဲသူ့နေရာသို့ပြန်ပြေးလာသည်အမေငားစာတွေဝဲသွားကြအောင်နော်ကံထဲမှာငားတွေအများကြီးလက်ကြီးတွေလည်းရှိတယ်အဝင်း၏အတန်စားစားသည်ငကူဟန်မပြတ်ပြန်ထွက်လာသည်အဝင်းအတွက်ပေါက်ပေါက်တွေများများရောင်းရဖို့ကလွယ်ပြီးဘာကပိုအရေးကြီးနိုင်မှာလဲကံထဲမှာတော့ငားတွေသည်အစာဝ၍အေးဆေးငြိမ်သက်စွာပင်ကူးလူးနေကြသည်တကောင်နှစ်ကောင်သုံးကောင်စိတ်ထဲမှရေတွက်ခါငားလေးတွေကိုရေထဲသို့သွန်းထည့်လိုက်သည်နင့်တခါလွတ်ငါဆယ်ကလွတ်တင်းတင်းမာကဘေးမှပြောပေးသည်ငားလေးတွေလည်းရေထဲရောက်ရောက်ချင်းဘယ်ကူးမှကူးမသွားသည်တအောင်ကြာမှဘေးကိုအသားလေးကူးသွားကြသည်သူတို့တကယ်လွတ်လပ်သွားပြီဆိုတာသိမှသိကြရလားမသိမတ္တာကငားရောင်သည့်ဒေါငယ်ကိုပက်ဆန်သုံးချက်ထုတ်ပေးသည်ငါတူမငားတွေပါတွေဝဲလွတ်လို့ပါလားတာရုတော်တာရု तू ဟာတတိဖြစ်သွားပြီဒေါငယ်ရဲ့ဒါကြောင့်ငားတွေပါတွေဝဲလွတ်နိုင်တာဩဟဲ့လားဟုတ်တယ်နောက်ဆိုဒီမှာပေါက်ပေါက်ရောင်းတာတောင်းတွေ့ရမှာမဟုတ်ဘူးဝမ်းတာပါရဲ့တော်ချုပ်တို့တော့တသက်လုံးရောင်းနေရမှာထင်ပါရဲ့ကုသိုလ်ရတဲ့အလုပ်ပဲဆိုပြီးတော့သာဖြေးနေရတာပဲတော်ငယ်ကတင်းတင်းမှပြောသမျှကိုအဟုတ်မှတ်ခါပြန်ပြောနေသည်တော်ငယ်တို့ကအင်းထဲမှငားတွေကိုဝယ်ပြီးဒီကံမှလှုပ်ရင်ငားအရှင်ရောင်းသည်
ဒီကန်ထဲမှာငါးတွေတည်ပေးမယ်အလကားပြောတာပါတော်တော်ရဲ့ဘဲနဲ့လုပ်ပြီးတထေးဖြစ်မှာလဲစဉ်းစားစမ်းမအောင်နော်ပေါ့ပေါ့မယောင်းတော့ဘူးဆိုဟုတ်တယ်အကြီးများတို့နဲ့တွားနေမလို့ဒေါငယ်ကအကြီးများကိုကောင်းကောင်းတည်သည်အလွန်ထက်မြက်တော့အကြီးများကိုတင်းတိတ်ရွာတရွာလုံးကတည်ကြသည်ဟဲ့အကြီးများဆိုတာတထေးပဲညီဖေကတူတူတော်ရဲဆိုမဟုတ်လားဘာကြီးဘက်ကတော်တာပါဘာပဲဖြစ်ဖြစ်ညီကိုခေါ်ရဲဆိုနဲလားအေးဒီမှာတသက်လုံးပေါပေါရောင်းစာနေလို့ဘယ်တော့လူရဝဲမှာလဲလိမ့်လိမ့်မမသာနေလိမ့်မာရင်ကို့ဘူကြီးပဲဒေါငယ်ကလည်းအမေလိုပင်တတန်နေထွက်သည်မတ်တာအဖို့တော်သူ့ဘဝတကယ်ပင်တိုးတက်လာတော့မီလားခွဲခြားမသိနိုင်သည်ငယ်စဉ်ကပင်ပြေးလွှားစော်ကစားကဈေးရောင်းကဖြင့်ကျင်းလေခဲ့ရသောကောင်းမှုတော်ဖရာရင်မြင်တော်ကိုလွမ်းမိတယ်လို့လူဖြစ်နေသေးသည်ဖရာ၏ကျေးဇူးတော်ဖြင့်ရခဲ့သောငွေများထဲမှယနေ့သုံးချက်ဖို့သောအလူကိုပြုမိသည်သူ့အဖို့တော်ကြီးစွာသောအလူကြီးပင်ဖြစ်၏ဒီနေ့တင်းတင်းမာလဲဈေးမရောင်းမတ္တာနှင့်အတူတင်းတိတ်ရွာကိုလိုက်လေမည်သူအိမ်ကလည်းတင်းတင်းမာကိုဈေးရောက်မခိုင်းတော့ပဲလေထဲမှာကူးလုတ်ခိုင်းတော့မည်ဟုပြောသည်သူတို့တကယ်လူလားမြောက်ကြပြီလားမသိအဝင်းတို့ကလေးတတဤအော်တန်ကြောင့်ဖျားဖူးတွေလာကြမှန်းသိလိုက်သည်ဒေါငယ်ကလည်းသူ့နေရာကစောင့်ရင်းငားရောင်းဖို့ပြင်သည်ဘေးမဲ့ကန်ကြီးထဲမှာငားရှင်ကလေးတွေလွတ်သွားကြပါအောင်ရောက်တုံးရက်ခိုက်ကုသိုလ်ပြုသွားကြပါအောင်နော်ဒေါငယ်ကခတ်တိုးတိုးပင်ခေါ်သည်ငားလေးတွေဘလို့ရောင်းလဲတကြံငါးကောင်ရေပါရှင့်ဝယ်သူလာလျင်မပြောဘဲမနေတတ်တော့တင်းတင်းမာကအချင်းပါနေသည့်အလျောက်ဝင်းပြောပီးသည်ဒီငါးတွေကဒီကန်နဲ့ဖန်းတာလားငါလုံးမိမိမကြီးတယောက်ကမဝယ်ခင်စူးစမ်းသည်ဒီကန်နဲ့ငါးတွေကိုဘယ်သူမှမဖမ်းရဘူးရှင့်မိမဆိုခြေနဲ့ရေနဲ့တောင်မထိရဘူးမတ်တာကပါဝင်းပြောမှငါးဝယ်လွတ်မိသူကစိတ်ချလက်ချဝယ်သည်ထိုမိမကြီးသည်ကြည်မာသောတရေအကြီးထဲမှပက်ဆံနှစ်ချက်ထုတ်ကား90ကောင်ဝယ်သည်နှစ်ကောင်ပိုးပေးပါ၏ကုသိုလ်ရပါတယ်ဟုဆိုကငါးနှစ်ကောင်ကိုအတင်းအစစ်ထည့်ခိုင်းသေးသည်ကုသိုလ်ကထိုမိမကြီးပဲရမည်လားဒေါငယ်ပဲရလိမ့်မည်လားတော့မသိတခါတခါတော့လေအနေနဲ့အရရက်မှရောက်လာကြသောလူမျိုးစုံကိုကြည်ရသည်မှာစိတ်ဝင်စားစရာကောင်းသည်တခါတည်းရန်ကဘာလေခရီးသည်များရောက်လာတတ်ပြီးကောင်းမှုတော်ဖရာကြီးကိုတန်တော်ကြည့်ရှုဝေဖန်ကြသည်တာလုံးမင်းတရားကြီးတီထားကိုကိုွယ်တော်ဖရာဟုလူကြီးတွေကပြောမှု၏ဒီမြကြီးကျယ်သည့်ဖရာကြီးကိုတဲဖို့လူတွေဘလောက်များလဲတော့မသိဖရာတဲ့ရန်အုပ်ဖုတ်သည့်နေရာမှာတော့အထင်ကရအင်းကြီးဖြစ်၍နေသည်မတ္တာတို့ပြန်ကန်ဤမှဝင်းလှန်ရောက်လာ၏ဒီနေ့မတ္တာကတငယ်ချင်းများကိုလာနှုတ်ဆက်ရာတွင်ဝင်းလိုင်းနဲ့တွေ့ကြတာလေတခုအပါဝင်ဖြစ်သည်အကိုဝင်းလိုင်းမတ်တာကကျမတို့ကိုလာနှုတ်ဆက်တာတဲ့သူဒီမှာဈေးမရောက်တော့ဘူးတဲ့ဟေးဟုတ်လားဒီလိုဆိုနားကြီးတက်တာသွားတာပေါ့ဟာဝင်းလိုင်းကရည်စရာပြောသည်ကိုမတ်တာကဝမ်းနေမိသည်နေရလေအလကားစတာပါငါလည်းနောက်ဆိုဒီဘက်ရောက်တော့မှာမဟုတ်ဘူးပကံကိုအဖော်ကောင်းတာနဲ့လိုက်သွားမလို့သွားရင်လာရင်အလုပ်လဲရတာပေါ့ဝင်းလိုင်းကနှကန်းစုနေသောမတ်တာကိုကြည်ကချော့ရင်ပြောသည်အခုအလုပ်ကဟန်ကြတယ်နော်ဘယ်နေရာသွားသွားပိတ်ဆံရတာပဲတင်းတင်းမာကအားကျစွာပြောတော့ဝင်းလိုင်းကထုံးစံအတိုင်းရည်သည်နင်တို့ကလေဘာမှနားမလဲဘူးပိတ်ဆံရအောင်လုပ်ရတာဘလောက်ပင်မနဲ့မှတ်တလဲဟဲ့နေပူပူမိုးရွာရွာသွားရလာရတယ်သူများနောက်ကတကောက်ကောက်လိုက်ပြီးပြောရဆွဲရတယ်ဒီကြားထဲဖလင်မိုးတွေစက်ကူမိုးတွေနှုတ်ရတာနဲ့ကင်မရာပြင်ရတာနဲ့မကြံလှပါဘူးဟာတခါတလေဓာတ်ပုံရိုက်သွားတဲ့လူကပေးထားတဲ့လိပ်စာအတိုင်းပို့ပေးလို့မရွေးပဲပြန်ရောက်လာရင်သေရောတင်းတင်းမာကသဘောကျစွာတခိခိရည်သည်ဒီလိုဆိုလဲဓာတ်ပုံရိုက်မစားနေတော့ပေါ့အကိုရဒါပဲလုပ်တတ်တာဒါမလုပ်လို့ဘာလုပ်ရမှာလဲဘာမှမလုပ်နဲ့ပေါ့လို့ဘာမှမလုပ်လို့ဘယ်ကပတ်စံရမလဲလူဆိုတာတခုခုတော့လုပ်ရတာပေါ့ရုပ်ရှင်မင်းသားလုပ်ပါလားလို့အကိုကလည်းတဲဒီကောင်မလေးတင်းတင်းမာနောက်နေမှန်းတည်သည်ဖြင့်ဝင်းလိုင်ကခေါင်းကိုလှမ်းပုတ်လိုက်သည်ထိုနေ့ကမတ်တာနှင့်တင်းတင်းမာသည်ဇီးပင်အောက်မှထိုင်ရင်းဝင်းလိုင်ဓာတ်ပုံရိုက်နေသည်ကိုစောင့်နေကြ၏ဒီနေ့တိတ်မရရပွဲတော်ပြီးပြီဆိုတော့လူတွေတွေ့ချောက်စာပြုနေပြီသူတို့သည်ကောင်းမှုတော်ဇီးတွေကိုဝတ်ပြုကာ၃ယောက်အတူတူပြန်လာကြ၏
ညနေခင်းဤနေရောင်ဖြော့ဖြော့အောင်မှာစီရီတော်ကြီးသည်ငြိမ်ဝတ်တပ်ပေစွာကြံရည်ဤမတ္တာရုဒ္ဓရေဤကလေးဘဝမှာဝမ်းစာရှာနိုင်ခဲ့ကြသည်မှာဤစီရီတော်ကြီးရှိနေ၍ပင်သူများအိမ်မှာတည်တည်ဝတ်ဝတ်နေနော်ကျင်နဲ့အောင်လဲလောက်ကိုင်းပေးစကားပြောတာလဲအိမ်မှာလူထင်ရစွတ်မပြောနဲ့အလိုက်အထိုက်ကြည့်ပြောအမေကတဖွားဖွားမှသည်မတ္တာသည်အဖေဤမွေးစားအဖေတပွဲဖြစ်သောအဖေဦးလေးနှင့်မတ္တာတို့မိသားစုပြန်လည်ဆက်သွယ်ရေးအထူးအရေးကြီးသောအပိုင်းမှာပါဝင်နေသည်မို့အမေကမတ္တာကိုအစအစအရာရာတွန်သင်နေသည်မတ္တာကလည်းအမေပြောသမျှကိုခေါင်းတဆက်ဆက်ညင်ချင်းဖြင့်ကိစ္စပြီးစေသည်ခါတိုင်းလိုအမေကိုပြန်လည်ခြေပနေပါကလည်းအမေမှားတမ်းရှိကြီးကပြီးဆုံးနိုင်တော့မည်မဟုတ်တော့မတ္တာသည်အနှဲငယ်မြသောအဝတ်စားလေးဖြင့်ဘာကြီးတို့အကြီးများတို့အိမ်ကိုရောက်ခဲ့ရလေသည်ကြည်စံဒင်းကလေးတောင်အရွယ်ရောက်နေပါပေါ့ကောပုံပန်းတဏ္ဏကတော့သူ့အမေလိုမိတ်မချောပဲဒါပေမဲ့ညီအမေလိုမမိုက်နဲ့နော်ငါတို့နဲ့နေရင်ဘိုင်းကောင်းကြောက်ဖြစ်နေပေါတီပေါ်ဆမနေနဲ့ကြာလာရောက်ရောက်ချင်းချင်းမွန်းတဝက်ကဲ့ရဲ့တဝက်ပြောလိုက်တော့အကြီးများကြီးစကားကြောင်စိတ်ထဲမှာကျဉ်ကျုပ်သွားမိသည်မှာအမှန်သို့တော့သူ့အတွက်ကောင်းစားရည်သည်ဒီနေရာမှာရှိသည်ဟူသောအတိလေးကိုအခြေခံကအမေမှားသည့်အတိုင်းလိုက်နာရန်စိတ်ထဲကဆုံးဖြတ်လိုက်ရသည်။များမကြမီအကြီးများဤတန်မဏိစီမင်းများကိုကြားနာရပြန်လေသည်။မိန်းကလေးဆိုတာစောစောထားရတယ်ဟဲ့။ရင်နှွေးဦးလေးပါလေအသင့်ပြင်းအိမ်ကိုလည်းတန်တန်ရှင်းရှင်းဖြစ်အောင်လှဲချင်းတုတ်တင်ပါမပေါ့။ရွာထဲမှာတော့အကြီးများတို့အိမ်ကြီးသည်အမြင့်မားဆုံးအကျယ်ဝန်းဆုံးပင်ဖြစ်၏။စီးပွားရေးကိုတခုမကချက်ထွင်လောက်ကန်ပြီးစနစ်စရာကြီးတော့ကြောင်းရသမြကိုကြစ်လစ်စွာစူဆောင်းထားနိုင်သည်မတ္တာသည်နနက်မိုးလင်းသည်နှင့်တအိမ်လုံးကိုလှဲချင်းရှင်းလင်းပြီးစားစရာတောက်စရာပြင်ဆင်ရသည်အကြီးမြသည်နနက်စာတည်ရစာကိုပင်ဝဲမစားအိမ်မှာပင်ကောင်းညင်းပေါင်းစေသည်နန်းထောင်အုံဒီကစာအိမ်မှာစီမံရသည်ဟင်းချက်စရာကိုခြံထဲမှမကြီးရွက်ကမွန်းရွက်ဖြင့်ပင်ပြည်စေသည်သို့သောဝဝလင်လင်တော့စားရ၏ဟဲ့အားနေရင်ကြမ်းရင်လဲတိုက်ဆန်းမိန်းကလေးဆိုတာအလုတ်လုံနေမှကြက်တည်ရှိတာအကြီးမြသည်အချင်းပြေးစောင့်ကြည့်ပြီးအလုတ်ကိုလည်းအကွက်စီအောင်ခိုင်းတတ်သည်နောက်ဆုံးဘာမှလုပ်စရာမရှိလျင်ဂျုံဆက်မှာအခြားအလုတ်သမားများနှင့်ဝိုင်းကူလုပ်ရသည်မတ္တာသည်ဤမြတေးကြဆေးဆက်သောအကြီးမြ၏ရှေ့မောက်မှနေ၍အဖေကိုရအောင်ယူနိုင်ခဲ့သောအမိကိုအံ့ဩ၏ကောင်းမှုတော်ရင်မြင်ပေါ်မှမတ္တာသည်ပြေးလွှားအော်ဧခါပေါက်ပေါက်ရောင်းရတော်လဲလွတ်လပ်ပျော်ရွှင်ခြင်းကိုရနိုင်၏ဒီမှာတော့မတ္တာသည်လူလဲမအားရနားလဲမအေးရဟဲ့လာဇန်နောက်ဖေးမှာတိမ့်ဆဲပြီးရင်ငါနေနေလောက်နင်းပေးစမ်းရခင်ကအိမ်ပြန်ရောက်လျင်ခြေပြက်လက်ပြက်အိပ်ပြက်တတ်သောမတ္တာသည်ယခုတော့အကြီးများဤခွင့်ပြုချက်မရမချင်းအိပ်ရာမဝင်ရဲအရေးအောက်မှာနေရင်မတ္တာစိတ်ဆင်းရဲနေသည်တလာမကြမီမတ္တာအမေစီပြန်ရောက်လာ၏အမကျုပ်သူတို့စီမနေခြင်းမူတနေ့လုံးလဲခိုင်းသမျှလောက်ရတယ်လွတ်လွတ်လပ်လပ်လဲနေရတယ်မရှိဘူးအမေကရင်ဘက်ကိုလက်ဖြင့်ဖိသည်အမေညီကမပူမပင်နေရတော့လဲတမျိုးခုဆိုကြည်စမ်းညီဝါပြီးအသားတွေလဲဖြူးလာတယ်ဘာမှမလုပ်ရပဲအိမ်ထဲမှာဘာကြီးရလောက်ရတာများပင်ပန်းသလား၏ကျမဒီလုတ်တည်းမလုတ်ချင်ဘူးတခြားအလုတ်ပဲလုတ်ချင်တယ်နော်ညီပဲပေါက်ပေါက်မယောင်းချင်ဘူးဆိုတခြားဘာများလှုပ်ချင်သေးလို့လဲဘာလှုပ်ရလှုပ်ရသူများခိုင်းတာတော့မလှုပ်ချင်ဟဲ့အဲ့ဒါသူများမဟုတ်ဘူးကို့အမျိုးပဲအမျိုးဝင်ပဲတပြားတစ်ချက်တောင်ပြီးမဲ့ပုံမဟုတ်ပါဘူးဟဲ့ကောင်းကောင်းစားနေဝတ်နေရတာဘာများလှုပ်သေးလို့လဲဣဟင်းအင်းကို့ဟာကို့တစ်ခုခုလှုပ်ပြီးရတဲ့ပတ်စံနဲ့ပဲစားချင်တယ်မတ္တာကြီးစိတ်ထဲမှာတော့ဝင်းလိုက်ပြောသည်လူဆိုတာတခုခုတော့လောက်ရမှာပေါ့ဟူသည့်စကားကိုကြားရောက်နေသည်သို့တော့သူပြန်မပြောတဲ့အမလေးညီကနေပူတဲ့လည်းမလုတ်ချင်းနေရိတ်ထဲလည်းမလုတ်ချင်းနဲ့ကြီးကြီးကျယ်ကျယ်တွေပြောမနေနဲ့သွားအေးဆေးဆေးပြန်နေကြည့်အမေရာဇတန်ဖြင့်အကြီးများစီပြန်ရောက်ခဲ့ရပြန်လေသည်တနည်းကုန်လို့တလာတာဆန်းလာသည်အမေမျော်မှန်းသည်တို့သည်ဖြစ်မလာခဲ့ကြ
မတားတယောက်အကြီးများတို့စီမှာဝဝလင်းလင်းစားတောက်နေထိုင်ရတော့လေအကြီးများတို့ထံမှငွေကြေးအဖြစ်အထောက်ပံ့ကိုတပြားတစ်ချက်မှမရခဲ့ပြီ။ရုပ်စွာအဆုံးမတားအတွက်အဝတ်အစားကိုပင်အကြီးများကကိုယ်တိုင်ဝယ်ကာကိုယ်တိုင်ချုပ်ပေးသည်။ပိုက်ဆံကိုချူတပြားမှကင်ခွင့်မရှိ။မတားကိုယ်တိုင်ဈေးရောင်းရစဉ်ကရသည့်ပိုက်ဆံလေးကိုအဝတ်အစားဝယ်ဖို့ခြံပြီးကျန်တာကိုအမေ့လက်ထဲထည့်နိုင်ခဲ့သေးသည်။မောင်လေးအောင်သူကိုလည်းမုံဘူးပေးဖို့ပေးနိုင်သည်အဖေရသည့်ပတ်စံကလည်းမပြောပါတော့တော့အောင်သူဤចောင်းစီအိမ်စားစီနှင်ပင်ကုန်တော်သည်အမေပဲပြုတ်ရောင်းရသည့်ပတ်စံကလည်းအိမ်မှာလေဝတ်တာဖြည့်စီရသည်ယခုအိမ်မှာမတ်တာတယောက်ယော့သွားသည်ကလွဲ၍ဘာမှထူကြမလားအိမ်ကိုပြန်လာမီပြောတော့လဲအမေကလက်မခံမတ်တာတယောက်အကြီးများတို့စီမှာတနေ့အခွင့်အရေးတွေရလာလိမ့်မည်ဟုအမေကယိုသားစွာမျှော်လင့်နေစေဖြစ်၏။ကိုယ်တိုင်နေရသောမတ်တာကတော့အခြေအနေကိုနားအလဲဆုံးဖြစ်သည်။အကြီးများတို့ကမတ်တာကိုစိတ်ချရသောကူပေါ်လောင်ပတ်အဖြစ်ထပ်ပို၍အခွင့်အရေးမပေးပေ။မြည်သည့်အခါမှလည်းပေးမည်မဟုတ်။အကြီးများတို့စီမှနေရသည့်အတွက်မတ်တာစိုးစိုးပြေပြေလှလှပပတော့ဖြစ်လာခဲ့သည်။သို့သောကောင်းမှုတော်ဘုရားရှင်မြေတော်ပေါ်မှာလိုချမ်းမြေ့ပျော်ရွှင်မှုမျိုးကိုကဆုံးရှုံးခဲ့ရပြီဖြစ်သည်ခင်မင်းစရာအပေါင်းအသင်းဆို၍လည်းမရှိတော့ရွာထဲမှာနေတော့မြရွှေကိုသာမကြမကြတွေ့ရသည်သူကတော့အိမ်ရှိမှမြင်းလဲနေဖြတ်သွားတိုင်းပြုံးဖြည်းဖြည်းမျက်နှာကြီးဖြင့်လှန့်ကြည့်ကအော်ဟစ်နှုတ်ဆက်သွားရသည်အကြီးများကမတားအချားယောက်ျားလေးတွေနဲ့စကားပြောလျင်မကြိုက်တော့လဲမြရွှေကိုတော့မတားကိုယ်တိုင်ကမျက်နှာသာမပေးသည်ကိုသိ၍ပဲလားမကြာခဏသူ့အလုပ်တွေကိုခေါ်ခေါ်ခိုင်းရပြီပဲလားမသိခွင့်လွှတ်ထားသည်တခါတရံတော့လေမတားသည်မြရွှေကိုပင်အဖို့ပြူရ၏မြရွှေရဲ့နေငါတို့အိမ်ဘက်များရောက်ရင်လေအမေတယောက်နေကောင်းရလားမိခဲ့စမ်းပါအောင်ထူးကိုလည်းလာခဲ့အောင်လို့ပြောလိုက်စမ်းပါဟဲ့အေးပါငါဝင်းပြောလိုက်ပါမယ်နေအတွက်ဆိုဘာလုပ်ပြရပေးရနေတင်းတင်းမာနေကောတွေ့သေးလားဟင်မတွေ့ဘူးဟဲ့သူလည်းဖះမှမရောက်တော့ဘူးလေမြရွှေကသူ့ကိုအေးတယူမေးဖို့ရသည်ကိုပင်တဘောအကြကြီးကြာ၍နေသည်ဟိုအကိုဝင်းလန်တရားကောဟင်ဘယ်ရကိုဝင်းလိုက်လဲနင်းရလဲဓာတ်ပုံရိုက်တဲ့အကိုဝင်းလိုက်လေနင့်မြင်လဲကိုသူစီးနေကြပါမြရွှေမတိမဟုတ်တည်သည်သို့တော့မျက်နာကချက်ချင်းပုတ်သွားသည်ဘယ်တိမလဲငါကသူ့ဆောင်ကြည့်နေရမှာမဟုတ်တာထိုအခါမျိုးတွင်တော့မြရွှေသည်ဂျုံဤတွေကိုတင်ကစောင်းဆောင်အောင်အောင်နှင်ထွက်သွားရသည်မတ္တာကတဘောကြစွာရီမောရင်းရွာချင်းနီးပါလျက်အနေဝေးနေရသောသူ့အင်လေးကိုလွမ်းဆွလျက်ရှိသည်ပြီးတော့သူ့အပေါင်းအသင်းများအဝင်းတို့ကလေးတိုင်းနှင့်ရံဖြစ်ပြီးမှအလူအရက်ရောင်းရရသောကြက်တန်အဟောင်းလေးတွေကိုလည်းလွမ်း၍နေမိလေသည်မတ္တာအမိမအေးခင်လဲကောင်းကောင်းဒီမကောင်းမှုကြားတယ်အကြီးများကိုစက်ကြောနှိပ်ပီနေသောမတ္တာကြီးလက်များကရက်တန်သွားသည်ဦးလေးသိန်းဆောင်အမေဘာဖြစ်လို့လဲဟင်အိုးနည်းနည်းပပနေထိုင်မကောင်းတာဖြစ်မှာပေါ့အကြီးများကအကြီးမကြီးတယ်လို့ပြောသည်အကြီးများကတော့ယခုအသက်50ကျော်တော့လဲကျန်းမာတန်ဆွမ်းစေသို့တော့အမေနှင့်ကဘဝချင်းရုန်းကန်ရတာချင်းမတူငါလဲအိမ်မရောက်ခဲ့ပါဘူးသူများပြောတာကြားတာပဲကျမအိမ်ခဏပြောင်းဦးမယ်အကြီးမြမတ္တာကချက်ချင်းကောက်ပြန်မှုအပြင်သည်ကြာကြာမနေနဲ့နော်ဒီမှာလဲအလုပ်တွေကျနေတယ်ဟဲ့ရော့နင့်အမေဖို့ယူသွားအောင်အကြီးမြကပထမဆုံးအကျင့်အဖြစ်ငွေအစိတ်ကိုထုတ်ပေးလေသည်အချောင်းရှာ၍ရပြီဖြစ်သောမတ္တာကတော့အိမ်ကိုတကြိုးတည်းပြန်လစ်ခဲ့၏အိမ်ရောက်တော့ထင်တာထက်ပို၍နီးမကောင်းဖြစ်နေသောအမေကိုတွေ့ရသည်အမတို့ကလည်းတလောက်ဖြစ်နေရတောင်ကျမကိုမမှားဘူးအလံဝေးတာလည်းမဟုတ်ပဲနဲ့ငါဘာမှမဖြစ်ပါဘူးအေးတော်ကြပြန်ကောင်းသွားမှာပါတို့တော့အနစ်နစ်အလားလားကပေပေတီတီနေခဲ့သောဝေဒနာကအမိကိုဖြီးစည်းခဲ့ပြီအမိသည်သွေးဆုံးကန်လျက်ရှိပြီပဲပြုတ်လည်းမရောနိုင်တော့ဒီတခါတော့မတ္တာအမိစီကမခွာတော့ပြီမတ္တာပြန်ရောက်ပြီးတလအကြာမှာအမိဆုံး၏စင်ရဲ့ချင်းကအမေကိုနှုတ်ယူသွားသည်တသက်လုံးအေးလူလူနေခဲ့သောအဖေသည်လည်းကြာစင်းလျက်ရှိသောသူ့စိတ်ဓာတ်ကိုသူ့ဖာသာမြင့်တင်ကအလုံးလုံးနေရသည်
ဆင်းရဲခြင်းကိုသာတည်လျက်ဝမ်းနည်းပူဆွေးခြင်းကိုမခံစားရဘူးသေးသောမတ္တာသည်လည်းတွေ့ရမဲ့ဖြစ်ရလေသည်အမေနှင့်မောင်လေးကိုပြစ်ထားကာအကြီးများတို့စီကိုလည်းတွားမနေနိုင်တော့မတ္တာအလုပ်တစ်ခုခုလုပ်ခြင်းသည်ဘာလို့ရမည်နည်းအဖေကတော့အပြူရွယ်လေးဖြစ်လာသောသမီးကိုလည်းဘာမှမခိုင်းရက်တဦးတည်းသောတားယောက်ျားလေးကိုလည်းပညာသင်မပြတ်စေခြင်းစိတ်ဓာတ်ကြဆင်းလျက်ရှိသောမတ္တာကအားကိုးရာကိုရှာခြင်းသည်သူ့ဒုက္ခတွေကိုတယောက်ယောက်ကိုပြောပြတိုင်ပင်ခြင်းသည်သူ့အနာမှာတင်းတင်းမာနှင့်များရွှေရှိသည်ကိုဘဝကိုကိုဘာသာရုံးကန်နေသူချင်းဖြစ်၏နေငါနဲ့အတူတူလဲတဲ့လိုက်ပါလားမတ္တာနေလို့မိဘနဲ့အတူတူဆင်းလျက်ရမှာမဟုတ်တာမဖြစ်ပါဘူးများရွှေကကန့်ကွက်သည်ဒီလိုပဲအခါစားလုပ်နေတဲ့သူတွေအများကြီးနင်တို့ဟာအချိန်မရွေးလဲဝတာမှမဟုတ်တာဒါတော့ဒီလိုပဲလဲဝတာပေါ့ဟဲ့အလုပ်ရှိတဲ့အချိန်မှာလဲဝရောနဲလားပင်ပန်းပါပေါ့ဟဲ့အမလီပင်ပန်းနာများအဆန်းလှုပ်လို့ပူပန်းနေလိုက်တာသူတို့ကမြရွှေဤစကားကိုအလေးနဲ့မထားကြမြရွှေကတော့မတ္တာကိုနေပူစကားမှာသူတို့ဘာလက်ခစားအဖြစ်မလုပ်စေခြင်းဒီမှာအမှန်ပဲသို့တော့အဖေနှင့်တိုင်ပင်ကြည့်တော့ထိုအစီအစဉ်လဲပြတ်သွားသည်မတ္တာမှာအမေနေရာဝင်၍အဖေနှင့်မောင်လေးကိုပြုစုကြွေးမွေးဖို့တာဝန်ကရှိသေးသည်အဖေလောက်စားနှင့်တားဖ3ယောက်လောင်းငှအောင်နေထိုင်ကြဖို့သာရှိ၏မတ္တာအားမငယ်သေးပါသူ့ဘဝမှာခင်မင်တွေ့တာရသောဝင်းလှိုင်နှင့်လဲတွေ့ချင်းသေးသည်ဝင်းလှိုင်ကတင်းတင်းမာတို့မြရွှေတို့ထက်ပညာဉာဏ်ရှိသူဆိုတော့သူ့ကိုကောင်းမွန်သောအကြံဉာဏ်များပေးနိုင်လိမ့်မည်ဟုမျှော်လင့်သည်ငါအကိုဝင်းလိုက်နေတွေ့ချင်တယ်တင်းတင်းမှာဘာဖြစ်လို့လဲနေနေကတမီးစားဖြစ်နေကြလို့လားဟင်မတ္တာကြီးမျက်နှာမှာနီးမြန်းသွားသည်မဟုတ်တာဟဲ့ငါစိတ်ထဲမှာဒါမျိုးတကားမှမဖြစ်ဘူးပါဘူးငါတတိယလို့ပါတင်းတင်းမှာရည်သည်အေးငါလည်းတွေ့ချင်တာပဲတောင်ပေါ်သွားရင်တွေ့မှာပေါ့မြရွှေကိုလိုက်ပို့ခိုင်းအောင်သူ့ကိုတကူးတကန့်မှာတော့မြရွှေကပြုံးဖြည်းဖြည်းမျက်နှာဖြင့်ရောက်လာသည်တောင်မော်ကဖရာသွားဖူးခြင်းသည်ဆိုတော့မြရွှေသဘောကျနေသည်မတ္တာတို့ကတော့အကျဉ်အစီနှင့်ဝင်းလှိုင်ဓာတ်ပုံဆိုင်ကိုရှာရသည်လွမ်းစီဒီနားမှာဝင်းလှိုင်ကိုဘွားကနေတွေ့တော့မြရွှေကသူတို့အကျဉ်ကိုရိမ့်မိပြီးမျက်နှာပုတ်တိုးသွား၏ဟေးနင်တို့ဘာလာလောက်ကြတာလဲဖရာလာဖူးတာလားဝင်းလှိုင်ကဝမ်းသာအာရမိသည်မတွေ့တာကြာပြီးအသွင်အပြင်ပြောင်းလဲနေကြသောသူတို့နှစ်ယောက်ကိုလည်းအံ့ဩစွာကြည့်သည်ကောင်းမှုတော်ဖရားရင်မြင်တော်ပေါ်မှာပြေးလွှားစော်ကစားနေတတ်သောကလေးဟန်တွေပျောက်ပြီးတည်ငြိမ်စားပြုသောမျက်နှာလေးတွေကိုမြင်ရသည်မတ္တာဤမျက်နှာမှာရှိတဲ့နာထက်ပူပြီးရင့်ကျက်နေသည်မတ္တာအခုကိုတွေ့ကျင်နေဆိုလိုလိုက်ပူတာတင်းတင်းမာကပြောသည်အမေနင်ကတော့မတွေ့ကျင်ဘူးလားမြရွှေကမင်းကလေးနှစ်ယောက်ကိုကြည်ကနားကြားပြင်ကပ်နေသည်ငါကတော့တွေ့ကျင်လို့လိုက်လာတာမဟုတ်ဘူးဟေးမြင်လဲငှားလို့လိုက်လာတာငါမြင်လဲအပ်ထားခဲ့ရတာစိတ်မချဘူးပြန်ဆင်းတော့မယ်နေပါအောင်ကွာမင်းကလည်းငါမှုန့်ကြွေးပါမယ်ဝင်းလှိုင်ကလေပင်ဖက်ပြီးခေါ်တော့မှမြရွှေမျက်နှာပျော်ပြောင်းသွားသည်တကယ်တော့လေမတ္တာမှာပြောစရာမရှိမတ္တာမှာအမေမရှိတော့ဘူးဆိုတော့ဝင်းလှိုင်ကနှစ်သိမ့်အားပေးရုံကလွဲပြီးပါတတ်နိုင်ပါလေကိုဘဝကိုရုံးကန်ရသူအချင်းချင်းအကူအညီပေးဖို့ကလည်းခက်သည်ပြီးတော့သူတို့သည်ငယ်ရွယ်သူများလည်းဖြစ်ကြ၏တပ်ပုံရိုက်စားတဲ့သူတွေကလည်းများတော့တဏီတခြားမစားတာတော့ပါဘူးဟာကင်မရာကောင်းကောင်းကလည်းမလဲနိုင်တော့အစုပ်လေးနဲ့ပဲစကန်းသွားနေရတယ်မတ္တာနေကောဘာလုပ်နေလဲမတ္တာဘာမှမလုပ်ဘူးဘာလုပ်ရမှန်းလည်းမသိဘူးတကယ်တော့သူတို့မှာအထူးအထွေပြောစရာလည်းဘာမှမရှိကျင်းမြောင်းသောဘဝထဲမှာခင်တွေရာကိုရှာခြင်းသာပင်နင်တို့ငါကြွေးတဲ့မုံကိုစားသွားကြအောင်နော်အားလုံးအတူတူတောင်အောက်ကိုပြန်ဆင်းလာခဲ့ကြသည်ပန်းတဲ့ကောင်မလေးတွေကတကြောကြောဩခေါ်နေကြ၏သူတို့ပန်းတစည်းမှမဝယ်ကြသူတို့တို့ကလည်းဒီလိုပဲဈေးဝယ်သူကိုတကြောကြောဩခေါ်ခဲ့ရတာပါပဲမတ္တာဘဝဤအာကိုရာသည်ဝန်းလိုက်လည်းမဟုတ်မြရွှေလည်းမဟုတ်တင်းတင်းမာလည်းမဟုတ်ဒါကိုမတ္တာကောင်းကောင်းနားလည်သွားပြီဝန်းလိုက်ကကင်မရာတစ်လုံးကိုလွှဲကသူ့ဝန်းစာသူရှာလျက်ရှိသည်မြရွှေကသူ့မြင်းလဲလေးသူ့မောင်းကသူ့ဝမ်းသူ့ကြောင်လျက်ရှိသည်တင်းတင်းမာကလဲတဲ့ရတဲ့မှာသူ့မိဘနှင့်တွဲကသူ့တာဝန်သူယူလျက်ရှိသည်များမကြာမီမတ္တာဆိုသောကောင်မလေးတစ်ယောက်ဤသ
ပေးပြဟူသောအတန်တာတာလေးကိုမကြီးစင်ရွာတလျှောက်မှာကြားကြားရတော်သည်မမှုအင်ယာမွေတားရီမဂဇင်း1981ခုနှစ်ဧပြီလ